အားလုံးပဲသင်တန်းစတင်လိုက်အောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ3ကြိမ်ရောဆိုပြီးတော့ရှိခိုးပူဇော်ပုံမြော်မှန်လျှော့ကြောအကြပါစို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသင်္นသူသင်္นသားများအားလုံးမင်္ဂလာပါဒီနေ့2021ခုနှစ်9လပိုင်း73ရက်အင်္ဂါနေ့ကျွန်တော်မနေ့ကသင်ခဲ့တာကိုပြန်ပြီးပြောပြမယ်ပေါ့နော်လူတယောက်ကလူကောင်းဖြစ်ဖို့အတွက်ပေါ့နော်ကောင်းတာကိုလုပ်တဲ့ဆိုတဲ့လူတွေကောင်းတာကိုရစေဖို့အတွက်ရှောင်စရာရှိတာကိုရှောင်ကျင်ဖို့လိုအပ်ပါတယ်အဲ့ဒါကြတော့ဝိရတိအဲ့ဒီဝိရတိ3ပါးပါလေတခြားလာတာမဟုတ်ဘူးမဂ္ဂင်8ပါးကလာတာမဂ္ဂင်8ပါးမဂ္ဂင်8ပါးမှာဥစ္စာတော့ခွဲခြားပြီးသိထားဖို့ပေါ့နော်နိဗ္ဗာန်ကိုရစေနိုင်တဲ့အစွမ်းရှိတဲ့မဂ္ဂင်က2ပါးရှိတယ်အဲ့ဒါကပညာမဂ္ဂင်ပြီးတော့ဗြဟ္မပြည်ကိုရောက်စေနိုင်စွမ်းရှိတဲ့မဂ္ဂင်က3ပါးဒါကတော့သမာဓိမဂ္ဂင်အပေတကားပေးပြီးတော့လူနဲ့ဖြစ်စေတဲ့မဂ္ဂင်က3ပါးဒါကြတော့သီလမဂ္ဂင်ခေါ်တယ်လူနဲ့ဖြစ်စေတဲ့မှန်ကန်တဲ့မဂ္ဂင်မရှိဘဲနဲ့ဗြဟ္မပြည်မရောက်နိုင်ဘူးနိဗ္ဗာန်မရနိုင်ဘူးဒါကြောင့်မို့မဂ္ဂင်8ပါးထဲမှာဝိရတိ3ပါးကိုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေမှန်မှန်ကန်ကန်လုပ်နိုင်ဖို့တဲ့နည်းလမ်းကိုပေးထားတယ်အဲ့ဒါကတော့တစ်သမ္မာဝါစာနဲ့သမ္မာကမ္မန္တတော့သမ္မာအာဇီဝဒီ3ခုကိုကျင့်နိုင်ရင်လူကောင်းတယ်လူကောင်း
ဒါလက်မှန်ပဲသီလလို့ခေါ်တယ်အလေးအကျင့်ဒီလိုသိထားတာ၅ပါးသီလပဲဆိုမှန်တာပေါ့၅ပါးပဲပြောတာဟုတ်ဒီထဲမှာပါပြီလား၅ပါးကဒီမှာက3ပါးဒီမှာက2ပါးပြီးတော့မှန်မှန်ကန်ကန်ဘဝကိုရှင်းတဲ့ပုဂ္ဂိုလ်မှာမေဇဝါနေဇအယက်သေးစာကိုမယောင်းရပါဘူးလို့ပြောထားတာကိုကြည့်ရင်အယက်သေးစာကိုမသုံးဆွဲရပါဘူးလို့ပြောတာ ਨੇ တူတူပဲအဲဆိုတော့မဲခင်3ပါးကိုပြန်ပြီးထုံးလိုက်တဲ့အခါမှာအာဇီဝထမကအာဇီဝထမကအာဇီဝအထမကအာဇီဝနေရှစ်ခုမကမြောက်ကရှိအာဇီဝနေရှစ်ခုမြောက်ရှိတဲ့သီလကိုကျင့်တရားပဲအဲ့ဒီတရားကိုကျင့်သုံးမဲ့ပုဂ္ဂိုလ်တယောက်ကအပဲ့လုံးဝမကြားနိုင်ဘူးအဖြစ်လို့လဲဆိုတော့လူတို့ကမှနေတဲ့ပုဂ္ဂိုလ်တယောက်ဟာရှောင်သိတာကိုရှောင်ထားလို့ဟုတ်ပြီအပဲ့ကလောပါပြီတဲ့ချမ်းသာပြီလားသူချမ်းသာကိုပြောတာမဟုတ်ဘူးတမ္မာဝါစာမှာချမ်းသာကိုပြောတာမဟုတ်ဘူးအပြောမခံရဘူးပြောတာတမ္မာကမ္မန္တာသူလည်းချမ်းသာကိုပြောတာမဟုတ်အပဲ့မလို့ဖို့ရပြီးတော့အသက်ရှည်ဖို့ရကိုပိုင်တဲ့ပစ္စည်းတွေရှိရင်သူများမတရားအလုပ်မခံရဖို့ရပြီးတော့ကိုချစ်တဲ့သူနဲ့မကွဲမကွာနေနိုင်ရဖို့ရပြီးတော့ဘဝရှိတဲ့အခါမှာပေါ့နော်မဟုတ်တာကိုလုပ်ပြီးအသက်မရှင်သန်ဖို့ရဒါလေးပဲသူအမခံတာဒါဆိုကောင်းတာကိုလုပ်ဖို့အတွက်လိုအပ်သေးတယ်ဗျခုနကဝိတ္တိ3ပါးသည်မကောင်းတာကိုရှောင်ကျဉ်လိုက်တဲ့အတွက်ကောင်းတဲ့ကျိုးကိုရတာမှန်ပေမဲ့ကောင်းတာကိုဆောင်မှနောက်ထပ်ပို့ကောင်းတဲ့အကျိုးကိုရမယ်ဒါကြောင့်မို့နံပါတ်2အနေနဲ့ပေါ့နော်ခုနကဝိတ္တိ3ပါးကတော့1ပေါ့နော်နံပါတ်2အနေနဲ့ဘာလို့လဲဆိုတော့အပမညာနံပါတ်ရှင်မြတ်ဒီတော့သိထားတာအပမညာ4ပါးသိထားတယ်ဒီမှာကျတော့ဘာဖြစ်အပမညာ2ပါးတည်းပြောတာလဲပေါ့နော်မှန်ပါအပမညာ4ပါးရှိတာသိထားတာပေါ့နော်မေတ္တာကရုဏာမုဒိတာပြီးတော့ဥပ္ပခါဆိုပြီးတော့အပမညာ4ပါးရှိပါတယ်ဒီနေရာမှာ2ပါးတည်းပြောမှာကရုဏာနဲ့မုဒိတာကောင်းတာကိုလုပ်တဲ့ပုဂ္ဂိုလ်တယောက်မှာမေတ္တာမရှိဘဲလို့မရဘူးဒေါသရှိနေကောင်းတာလို့မရဘူးမေတ္တာရှိမှကောင်းတာလို့ရဒါကြောင့်မို့မေတ္တာကိုထပ်မပြောထားဘူးပြီးတော့ဥပ္ပခါကောင်းတာလုပ်တဲ့ပုဂ္ဂိုလ်တယောက်သူများအပြစ်ပြောတာကိုဂရုစိုက်နေစရာအကြောင်းမရှိဘူးဂရုစိုက်မနေနဲ့အဲဒါဥပ္ပခါထပ်ပြောစရာမလိုဘူးကောင်းတာလုပ်နေပါတယ်ဆိုပါမှသူများပြောခံရမှာကြောက်နေအောင်ဟုတ်တော့မဟုတ်သေးဘူးကိုမဟုတ်တာမလုပ်ဘူးလေဟုတ်တာလုပ်နေတဲ့ကိစ္စမကောင်းတာကိုလည်းရှောင်ကျဉ်ပြီးတော့ကောင်းတာလုပ်နေပါတယ်ဆိုတာတောင်မှပတ်ဝန်းကျင် view ဆိုင်နေဆိုမဟုတ်သေးဘူးအဲကြောင့်ဦးဇင်းတို့နှစ်ခုကိုပဲပြောမှာကရုဏာနဲ့မုဒိတာအဲဦးဇင်းတို့စေတသိက်ပိုင်းခေါ်မှာပေါ့နော်စိတ်တစ်ခုကိုပြုပြင်ပြောင်းလဲပေးနိုင်စွမ်းရှိတဲ့သဘောတရားကိုစေတသိက်လို့ခေါ်ပါတယ်အဲ့ဒီစေတသိက်ချက်မှာအပမညာ2ပါးပါတယ်နံပါတ်1ကရုဏာပါနံပါတ်1ကရုဏာကရုဏာဆိုတာကစာနာတာလည်းဟုတ်တယ်သနာတာလည်းဟုတ်တယ်သနာတာပြီးတော့စာနာတာပြီးတော့နားလဲတာဒါကရုဏာရဲ့ပါဝါပဲများသောပြသိတာကသနာတာတသက်သိတယ်လူဆိုတဲ့ပုဂ္ဂိုလ်ဟာလေဆင်းရဲပေမဲ့အသနာတော့မခံကျင်ဘူးမင်းငါသနာစရာမလိုပါဘူးကွာဒါပေမဲ့မင်းကငါကိုချင်းစားပါတယ်ကွာပြောရင်လက်ခံတယ်မင်းအဖြစ်ပြက်ကိုငါနားလဲပါတယ်ပြောရင်လက်ခံတယ်နားလဲတယ်ပြောစာနာတယ်ပြောသနာတယ်ပြောကရုဏာရဲ့ပါဝါကရုဏာကအနိတ်ကိုဆင်းတာအမြင့်ကိုမတက်ဘူးဟုတ်တာပေါ့လောကမှာအမြင့်သက်မရှိဘူးအနိတ်သက်မရှိဘူးဒါပေမဲ့အနိတ်နဲ့တွေ့ရင်စာနာတတ်ဖို့လိုအပ်တယ်စားစရာလိုအပ်တဲ့ပုဂ္ဂိုလ်ဘောစရာလိုအပ်တဲ့ပုဂ္ဂိုလ်နေစရာလိုအပ်တဲ့ပုဂ္ဂိုလ်ဆေးလိုအပ်တဲ့ပုဂ္ဂိုလ်အခုပမာဏမှာဖြစ်နေတဲ့အဖြစ်ပြပေါ့နော်အောက်ဆီဂျင်သိလိုအပ်နေတယ်ဘာမှတားစရာအကြောင်းမရှိဘူးကိုယ်ပဲအသက်ရှင်တန်ကျင်တာမဟုတ်ဘူးလူတိုင်းအသက်ရှင်ကျင်တယ်စာနာရတယ်မရတဲ့အခါမှာခက်ခဲမှုကြုံတဲ့အတွက်သနာဖို့
သိကောင်းတယ်ဒါကြောင့်မို့ဦးဇင်းတို့ဘာလုပ်ပေးမှာနားလည်ပေးရတယ်စင်းတာချမ်းသာတာမကြည့်နဲ့ပေးသင့်တာကိုပေးကိုပေးမှာတားစရာမလိုဘူးတားတဲ့ဆိုတဲ့ကကရုဏာမဟုတ်ဘူးကရုဏာရဲ့ဆန့်ကျင်ဘက်ကမေစရိယသင်ပေးခဲ့ဖူးတယ်နော်ဒေါသမူစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းမေတ္တာကရုဏာမုဒိတာဥပ္ပခာကင်းစိတ်တော်ရသည်ဒေါသအိဒမေစရိယကုက္ကုဆာဒါကြောင့်သူတို့နှစ်ယောက်ကအကန့်ဆက်ကျင်ပဲတွေနားလေတဲ့ပုဂ္ဂိုလ်မှာတွန့်တိုတဲ့စိတ်မရှိဘူးစာနာတဲ့ပုဂ္ဂိုလ်မှာတွန့်တိုတဲ့စိတ်မရှိဘူးတနာတဲ့ပုဂ္ဂိုလ်မှာတွန့်တိုတဲ့စိတ်မရှိဘူးဒါကြောင့်မို့လက်ကိုလေအမြဲတမ်းဆက်တန့်ထားတာပေးမယ်ဆိုတာကြီးပဲဟွာတယ်နော်ခက်တော့ခက်တယ်ဗျခက်တော့ခက်တယ်ပဲပြောရမှာပဲအောက်ဆီဂျင်မရှားတဲ့နိုင်ငံမှာအောက်ဆီဂျင်ရှာလို့မတွေ့ဘူးဆိုတာတော့ဟုတ်တော့မဟုတ်သေးဘူးထင်တယ်ဒါကြောင့်ဦးဇင်းတို့ခက်တော့ခက်တယ်ဗျကိုယ်လည်းဗမာဖြစ်နေတာရယ်သင်သားလည်းဗမာပြည်မှာသင်တာရယ်ပြီးတော့ဗမာတွေကိုသိစေရနိုင်ဆိုတော့လေပြောစရာဗမာပဲရှိတယ်ဗမာတွေလောက်ဘာသာရေးကိုကန်ဆိုင်တာဗမာပဲရှိတယ်ဗမာစာထဲမှာအဲ့တွေ့မဟုတ်ဘူးစာထဲမှာတကယ်ကစာဆိုတာက alive အသက်ရှင်တာအသိထည့်ပြီးတော့ကျင့်သုံးရတာမျိုးဗုဒ္ဓဝါဒကိုနားလဲပုံမရဘူးတော်တော်ခက်တယ်လို့ပြောရမှာပေါ့နော်ဗုဒ္ဓဝါဒအမောဗုဒ္ဓအာနန္ဒဗုဒ္ဓဝါဒကဖျားပြောထားတဲ့စကားတွေတရားပြောတာဗုဒ္ဓသာသနာဖျားကဆုံးမလာတဲ့ဆုံးမတယ်ဖျားဆိုတာတခြားမဟုတ်သိသူဗုဒ္ဓဆိုတာသိသူကံအကြောင်းကိုကောင်းကောင်းသိတယ်ဘဝအကြောင်းကောင်းကောင်းနားလေတယ်အဲ့လိုနားလေတဲ့ပုဂ္ဂိုလ်တရားပြောတဲ့စကားကိုလိုက်နာမှာဦးဇင်းတော်ကလေစိုက်ဖို့ချိတ်တာလာပဲသဘောကျတာကျင့်သုံးတာသဘောကျဖို့မရဘူးစိုက်ဖို့ဆိုကြီးကြီးကိုချစ်ချင်တာအချင်းကိုကောင်းကောင်းမချစ်ချင်ဘူးပြောရင်တော့ခက်တာကဘာမှာဗမာလောက်အစင်းတမ်းမြစ်တာဘယ်သူရှိလို့လဲဆိုတာမျိုးမာနကြီးပြီးတော့ထိတ်တန်းမှာတက်နေခြင်းနေတယ်စာနာတဲ့စိတ်မရှိရင်လူသားမပီတတ်ဘူးဘာဖြစ်လို့ဆိုတော့တရိษံတွေကိုကြည့်လိုက်တရိษံတွေကတဘိုးပဲကြည့်တာနော်ဒီစကားဝါရီ channel ကိုလည်းကြည့်လိုက်တရိษံတွေမှာစားဖို့ရယ်ကာမရယ်ပြီးအိတ်တာတော့ပြောစရာမလိုဘူးဒါသူသွားအိတ်တာစားတာပြီးတော့ကာမဒီနှစ်ခုနဲ့ပတ်သက်ပြီးလုံးဝသိမခံဘူးကြည့်လိုက်အစာနာနိုင်ဖို့မာရဖို့ရည်ကြည့်တယ်ရှင်သိဆိုတဲ့ကောင်းလေးကြည့်လိုက်အာသိကောင်းတဲ့ပုဂ္ဂိုလ်တွေစာနာသိတာပေါ့စာနာနိုင်ဖို့ပိုင်းဆိုင်ရစားဖို့အကြည့်ဦးဇင်းတို့လူသားတွေတခါကျရင်မြင့်ဆက်ဆံစီဖို့လိုအပ်တာပေါ့နော်မြင့်ကအောက်ကိုစီစဉ်တာလေမေတ္တာရှိတဲ့ပုဂ္ဂိုလ်တွေကကရုဏာမထွက်တတ်လို့မရဘူးဗျအဲ့ဒါသနာတာစာနာတာနားလဲတာပြောတာဟုတ်ပြီဦးဇင်းတို့အလှတစ်ခုလုပ်တဲ့အချိန်မှာပေါ့နော်ကိုချင်းစာဖို့သိလို့အပ်တယ်ရှင်ဘုရားရင်ဘုန်းကြီးကသနာစရာလိုလို့လားစာနာမယ်နားလဲရမယ်ဒါကြောင့်စကလုံးဦးဇင်းပြောင်းပေးထားတယ်နော်သနာတယ်ဆိုတဲ့စကလုံးဘုန်းကြီးပြောလို့တော့ဘယ်ကောင်းပါမလဲဒါပေမဲ့စာနာတာပဲသူလည်းဗိုက်စာမှာပဲလေသူလည်းကောင်းကောင်းစမ်းချင်မှာပဲလေရှင်းလေးဘာဖြစ်လို့ဆုံးကတ်တာလဲရက်လက်မို့လို့ဘာမို့လို့အဲ့ဒါတက်မဟုတ်ဘူးအိမ်ကြွပြီးတော့ကိုယ်စိတ်ကြိုက်ကတ်ချင်သေးတာပြောလည်းမကောင်းဘူးဘုန်းကြီးဆိုတော့လေဘုန်းကြီးတွေကလူနဲ့မတူဘူးဗျစားချင်တာစားတာမဟုတ်ဘူးကတ်တာကိုစားရတာအဲ့ဆိုလူတွေကနေပြီးတော့စာနာတယ်ငါတို့စားတာမျိုးသူတို့စားချင်မှစားရမှာအဲ့ဆိုတော့ပြင်ပြီးတော့ကောက်မှာပါလေစာနာလို့ရှင်ပြရဲ့ယဟန်တွေကိုကရုဏာထားလို့ရလားဘယ်သူပြောလိုက်တာမရဘူးကရုဏာပို့132ရှိတယ်132မေတ္တာက928ဒီ132တော့928ထဲမှာယဟန်နာပါတယ်သဗ္ဗေအရိယာကိလေသာကင်းစင်တဲ့ပုဂ္ဂိုလ်တိုင်းချမ်းသာတာမဟုတ်ဘူးဘာဖြစ်လို့ဒီရှင်မကတ္တဗတို့ဆုံးခံကြွားတဲ့အချိန်မှာလူတွေကနောင်းနေရတာလေစာနာလို့ပေါ့မလိုအဲ့လိုလားဆုံးခံတယ်လေ
ပြုတ်မှာပေါ့ရှင်ပြရေရှင်မကတ္တဗလို့ပုံကိုမျိုးကတော့စာနာစရာမလိုပါဘူးနားလည်းပေးစရာမလိုပါဘူးမလို့ရင်မနဲ့တော့စားမှာလေမြတ်စွာဘုရားလက်ထက်ကဘုရားကြုံဘူးတယ်ဘုရားဆိုတဲ့ပုံကိုလည်းတွေ့ကြတော့များတဲ့ပုံကိုပဲဗျဝိဇ္ဇာပုံနှန်းကြီးကနေပြီးတော့ဘုရားကိုလေရှင်ဘုရားတဲ့တပည့်တော်တို့တဏှာတော်အဖြစ်တပည့်တော်တို့နေတဲ့မြို့ကိုကြွပြီးတော့ဝါဆိုသရင်သုံးပေးပါတဲ့ပြန်ပင့်သွားတာဘုရားလည်းပဲပင့်တယ်ဆိုတော့သွားတာပေါ့လေအဲ့ဒီပုံနာကြီးကပင့်ပြီးတယ်နော်မိသွားတာလေငါပင့်ထားတာကိုတာရသမီးဘာကြီးညာကြီးနဲ့လေအလုပ်ကိုရှုပ်လို့ဘုရားလေးဝါတွင်3လဝါတွင်3လတနာပါတယ်တနာပါတယ်ဆိုတာဒါပြောလိုက်ရတာကရုဏာပဲအဲ့ဖြစ်လို့လဲဆိုတော့ဝါတွင်3လလုံးတော့မြင်းကိုကျွေးတယ်ဆန်စားခဲ့ရတာဘုရားတပါးတည်းမဟုတ်ဘူးအဲ့ဒီဝိရင်စာမှာဝါဆိုတဲ့ပုဂ္ဂိုလ်တိုင်းယန္တာဒါတော့မှလေဝိရင်စာလူတွေလှူတာမဟုတ်ဘူးတခြားနယ်ကလူတွေမြင်းကုန်တယ်ပြီပေါ့နော်ဝိရင်စာမျိုးကိုရောက်လာတဲ့အချိန်မှာမြင်းကိုကျွေးဖို့ဆိုတော့ခြံထားတဲ့ဆန်းလေးမြင်းကိုကျွေးတဲ့ဆန်းဘုရားစားစရာလားပေါ့ဘလောက်စာနာဖို့ကောင်းလဲနည်းနည်းလေးလူဆန်းဆန်းပေါ့နော်ဘုရားကိုခဏမေးတော့လူဆန်းဆန်းတွေ့မယ်ဘလောက်သနာဖို့ကောင်းလဲစားခဲ့ရတယ်ဒါလည်းပဲပြောခဲ့တဲ့စကားတစ်ခုပေါ့နော်နုစဉ်ကာလတော့ကတဲ့ရဟန်းတွေကိုလှူနေတာကိုတွေ့ပြီးတော့အဲ့ဒါမစ္စရဝင်လာတာပြောမိတာလေအမလီရဟန်းတွေကိုအကောင်းကြီးကျွေးနေတယ်မြင်းကိုကျွေးတဲ့ဆန်နဲ့ကပ်ပြီးကျွေးလဲရတာပါပဲသွားပြောတာဒါကြောင့်မို့လှူနေတဲ့အချိန်ကျွေးနေတဲ့အချိန်မှာလေမစ္စရဝင်တဲ့စိတ်အိတ်သာဝင်တဲ့စိတ်နဲ့မတားမိပါစေနဲ့ဘာဖြစ်လို့တားရတာလဲသနာကိုသိကောင်းတာပဲမပူနဲ့အဲ့ဒါပိတ်တာပြင်မှာတားတဲ့ဆိုရင်လေဘတော်မှဝလင်းလင်းကောင်းကောင်းမွန်မွန်ဘွားကိုဖြတ်တတ်ခွင့်မရှိဘူးအခုကြည့်ဟုတ်လားအဲ့ဒါနဲ့ရှင်မောကလန်ကဘုရားကိုရှောက်တယ်ရှင်ဘုရားရဟန်းတွေတော်တော်လေးဒုက္ခရောက်နေပါပြီအခုခေတ်လူတွေစဉ်ကတ်ဆန့်နေပါပြောမှာပေါ့ဘာဆိုင်လို့တော့တရားတရားရှိတာကဘာပြောလို့ညာကတ်ဖြစ်တယ်ညာပြောလို့ကတ်ဖြစ်တယ်တခါကျရင်တူတယောက်ရဲ့မကောင်းတာကိုအကြောင်းပြုပြီးလည်းပဲခံရတာမျိုးရှိတယ်အခုကျတော့ဖျားကိုအကြောင်းပြုတော့ဒုက္ခရောက်ကြတယ်ရှင်ဘုရားတဲ့ရဟန်းတွေဒုက္ခရောက်နေပါပြီတဲ့တပည့်တော်လေရဟန်းတွေစားလို့ရအောင်စီစဉ်ပေးခြင်းပါတယ်တဲ့မောင်ကလန်မင်းဘယ်လိုလုပ်မှာတော့ကွာမှန်ပါတယ်ဗျာတဲ့တပည့်တော်ကလေရဟန်းတွေဖုံးပေးလို့ရအောင်မြေစီကိုကတ်ချင်ပါတယ်တဲ့မင်းဘယ်လိုလုပ်မှာတော့ကွာမှန်ပါတယ်ဗျာတဲ့တပည့်တော်လက်တစ်ဖက်ကိုကပါတစ်ခုဖန်ဆင်းပြီးတော့သက်ရှိထင်ရှားတော့အလုံးကိုအဲ့ဘက်ကိုပြောင်းလိုက်ပါမယ်တဲ့နောက်ထပ်လက်တစ်ဖက်နဲ့လက်ရှိနေတဲ့ကပါကြီးကိုလှန်ပြီးတော့အောက်ဆုံးမှာရှိနေတဲ့မြေစီမြေလွှာတွေကိုကတ်ချင်ပါတယ်ဗျာမောင်ကလန်အဲ့လိုမျိုးအလိုမရှိနဲ့လူဆိုတဲ့ပုဂ္ဂိုလ်ကအစင်မပြေတဲ့အချိန်မှာကောင်းကောင်းမွန်မွန်ဖန်တီးပေးထားလိုက်ရင်တော့မဟုတ်ကိုတိုင်းခက်ခက်မှုကိုမကြော်လွှားခဲ့ဘူးဆိုရင်ဘာထင်မလဲဆိုရင်ငါကံကောင်းတာငါတို့ကကံကောင်းဘလောက်ပဲခက်ခက်မှုရှိဒီကံကောင်းမှုကလာတာပဲလို့ထင်လိုက်မယ်ဘလောက်ထိဖြစ်လာမယ်ဆိုရင်ယဟန်တန်ဃာတွေကိုတက်ပြောတာတော့ဘုရားကသာပြောတဲ့ထမင်းလူတွေမစားနိုင်တော့အောင်ကောင်းတဲ့ထမင်းဟင်းကိုတောင်မှမစားပါဘူးမကြိုက်ပါဘူးပြောတဲ့အဆင့်ကိုရောက်လာလိမ့်မယ်တဲ့အဲအဲ့ဒါတဲ့ပဲဒီလိုသာဖန်တီးပေးနေမယ်ဆိုရင်တော့မဟုတ်ခက်ခက်မှုကိုကိုယ်တိုင်မကြုံဘူးဆိုရင်တခါကျရင်ကိုယ်ကခက်ခက်မှုကြုံမဲ့ဆက်ဆက်လေးမှာပေါ့နော်တရားတရားရှိတဲ့ပုဂ္ဂိုလ်တွေစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တွေကကန့်ကွက်ပေးလိုက်တာကိုကံကောင်းတဲ့ထင်တာမျိုးသိပင်အရေးကကောင်းလို့တွားနာတဲ့ပုဂ္ဂိုလ်ကငါကံကောင်းလို့အရေးအောက်ရောက်တယ်လို့ထင်တတ်တယ်မဟုတ်ဘူးဗျအရေးကောင်းလို့ကိုအေးတာပါတခါကျအဲ့လိုတွေ့ဖို့လိုတယ်သူတို့ကံကောင်းတယ်ဆိုမဟုတ်ဘူးဗျသင်္ကန်းခြုံထားလို့ကရုံတော်ပြီးတော့စာပေကိုသင်ကြားပေးနေလို့လှူဒန်းပေးခဲ့နေတာဘုန်းကြီးဆိုဘယ်မှာရှိလို့လဲ
သာသနာဘုံရံကြည့်တာပဲရှိတာဒါဆိုစဉ်းစားကြည့်ဖျားစာရှိတယ်အရိယတော်ကောင်းတွေ3လလောက်ဆုံးငတ်တယ်ပဲပြောရမှာပေါ့နော်မြင်းကိုကျွေးတယ်ဆန်စားတယ်ဆိုတော့ဘယ်သက်တာမလဲဘလောက်တနာဖို့ကောင်းတယ်ကိုချင်းစာကိုသိကောင်းတာပေါ့ဒါကြောင့်မို့ကရုဏာပို့တဲ့ထက်မှလည်းပဲတပ်ပေအရိယာတွေပါတယ်ဗျတေုခေအကြောင်းကိုနည်းနည်းလေးလေ့လာတင်သိမှာပေါ့နော်ယန္တန်ဃာတွေပြမနာဒေတာခေါ်တဲ့တပုံဘေးပေါ့နော်တောင်းတာတော့တပုံဘေးလို့သုံးတာပဲအပြင်လို့ဆိုတော့သူတို့ကိုစစ်လာတိုင်းခေတ်စကားပြောလို့ဆိုတော့ဒါသတိလင်္ကာနဲ့တမီးပေါ့နော်တိုက်ကြတာအာနာလူတဲ့လူတွေကြားထဲမှာပြည်သူတွေဒုက္ခရောက်တာဘာမှလုံဆလို့မရအောင်ဘာမှလည်းတုံဆလို့မရဘူးလူကိုမှီပြီးနေတဲ့ဘုန်းကြီးတွေပိုးဆိုးသွားတာပေါ့အမလီကံကြမ္မာများဗျာမိုးဆုံးမသွားရမိုးလိုက်လို့ရွာဆိုတဲ့အတိုင်းအစမပြေတဲ့ကြားထဲမှာမိုးခေါင်ရေရှောင်းမှာသွားကြုံသေးတာဗျာအခုကစကားပြောဆိုကတ်ဆိုင်တာပေါ့လေကတ်ချမတွေကလာတာရဟန္တာတွေလေပြိဒီဖခင်ရဲ့ပြိယစာပေတွေကိုပေါ့နော်မပြောက်ပြက်အောင်နှုတ်ကိုဆောင်ပြီးတော့လေ့ကျင့်ခဲ့ရတာတနေ့အစာမစားလို့တဲ့သက်အိတ်ရေတွေအပြစ်ထက်တာတဲ့ပေါ့နော်အေးနေအောင်ဘိုက်ပေါ်တင်ပြီးတော့စာကိုကြွဖတ်ခဲ့ရတာပြန်ကြည့်ကောင်းကောင်းစားပြီးအိတ်နေတဲ့လူတွေကအဲ့လိုငတ်တဲ့ပုံကိုသနာစရာမကောင်းဘူးလားစာနာလို့မရဘူးလားအဲ့ဒါကရုဏာပဲအဲ့ကြောင့်တပ်ပေအရိယာဆိုတာအရိယာနဲ့ပါတာပဲလေအဲ့ကြောင့်တစ်ခါကျအဲ့နှစ်ယောက်ကြားမှာကြားညှက်တာမျိုးပဲ့လော့ကြားမှာစားညှက်တာမျိုးပေါ့နော်ဖြစ်တတ်တယ်ဒါကံကြမ္မာကြီးပဲတော့ပြောလို့မရဘူးလူတွေအသုံးမကျမှုကြားထဲမှာအသုံးကျတဲ့လူတွေခံရတတ်တာမျိုးဒါဆိုရင်တော့သနာစရာကောင်းတဲ့လူတွေလောကမှာအများကြီးပဲဘာဖြစ်လို့သနာလဲအစင်မပြေလို့ပေါ့သမုတ်အစင်ပြေအောင်ကြိုးစားနေလို့ပေါ့ဟုတ်ပြီနော်ဒါဆိုရင်ကိုကနေပြီးတော့ဒါနလုပ်မယ်ပေါ့နော်ဒါကုသိုလ်ခန်းကိုပြောတာမဟုတ်လို့ဒါနလုပ်မယ်လုံးမာကဒါနဘာဖြစ်လို့ကရုဏာထားတဲ့နာတော့လူတိုင်းစိတ်ထားပြတာမဟုတ်ဘူးလာလူခန်းတဲ့ပုံကိုကလူမှလေလာလူခန်းတဲ့ပုံကိုတိုင်းစိတ်ထားပြမှာမဟုတ်ဘူးလူခန်းမှာ2မျိုးရှိမယ်ကိုပင်းထားတဲ့ယဟန်တန်ကကိုပေးထားတဲ့လူပရိသတ်အဲ့ဒီလူပရိသတ်ထဲမှာတောင်မှကိုမဖိတ်ပဲနဲ့လာမဲ့ပုံကိုလည်းရှိနေနိုင်တယ်ဒါကြောင့်မို့ကိုရင်းစာပါစာနာပါသနာပါဘာဖြစ်လို့ဆိုတော့ကိုရဲ့အစင်တန်းလို့ပြောမှာပေါ့နော်လူတွေကတော့အစင်တန်းရှိစားတယ်အမေအစင်တန်းကြီးနေတယ်ပေါ့လေဘယ်လိုပြောကိုယ်တိုင်အစင်တန်းရှိနေတယ်လို့ကိုယ်စီကိုလာတဲ့ပုံကိုလည်းအစင်တန်းရှိနေစေခြင်းနဲ့စားစေခြင်းနဲ့အစင်တန်းမရှိဘူးထင်တဲ့ပုံကိုတွေဒီထက်မဝင်ဘူးဒါကြောင့်မို့ဖိတ်ကြတဲ့ကရွှေပြီးဖိတ်တာတော့ကရုဏာဒီရွေဘူးကရုဏာလူမရွေဘူးဒါပေမဲ့ကရုဏာနဲတဲ့ပုံကိုတွေကလူရွေးတယ်အဲ့ဆိုတော့လူရွေးပြီးတစ်ကိုအပင့်မှာဖုံးယူဖုံးကြည့်ပုံမှန်ထုံးတဲ့နန္ဒနာ5ပါးပေါ့လေပင့်လိုက်ပါလား24ပါသို့မဟုတ်ဖျားမှာလေဒီစက်တော်ရခေါ်မှာပေါ့နော်ဖျားမှာဒီလက္ခဏာတော်ရှိတယ်108ခွက်ရှိတယ်ပင့်လိုက်108ပါလောက်နိုင်လောက်ပင့်မှာကိစ္စမရှိပါဘူးဒါပေမဲ့5ပါးပင့်ရသူပြောလိုက်တယ်5ပါးလူဖိတ်မယ်လူရွေးတာနော်ဘယ်သူဖိတ်မှာဒီတဲ့လူပဲမသိပေမဲ့လို့အာနာရှိတဲ့လူဖိတ်လိမ့်မယ်ဒီရက်ွက်မှာဘုမို့ဒီမျိုးနယ်မှာလာစေချင်တာဒါကြောင့်မို့ဒီမာဂန်တော်ဆရာတော်ရလေပြောတယ်တချို့ပုဂ္ဂိုလ်များတဲ့သူ့လူကိုဘယ်လိုပုဂ္ဂိုလ်မျိုးလာတယ်ဆိုတာကိုကြွားလို့လည်းမပြီးနိုင်တော့ဘူးကြွားခြင်းလို့ကုသိုလ်လုပ်တာမဟုတ်ဘူးကိုမှရှိနေတဲ့လောဘကိုလျှော့ခြင်းလို့ဒါနလုပ်တယ်ဒါနလုပ်တဲ့ချိန်မှာလာတဲ့ပုဂ္ဂိုလ်ရဲ့အခြေအနေကိုကြည့်ပြီးတော့စာနာတတ်ရမယ်ဒါမှကိုဖိတ်တာကြည့်အောင်လူထဲမှာကိုနဲ့လုပ်ဖို့ကိုင်ပဲပေါ့ဗျာသူပြောတာတော့လုပ်ဖို့ကိုင်ပဲသူပြောတာတော့လုပ်ဖို့ကိုင်ပဲဒါပဲဖိတ်တယ်ကျန်တဲ့ပုဂ္ဂိုလ်မစားနိုင်ဘူးလားဟုတ်ပြီဦးဇင်းတို့ဖိတ်ကြည့်အောင်ဘုန်းကြီးဝိုင်းတော့သိတန်ထားတယ်ကိစ္စမရှိဘူးဘုန်းကြီးဝိုင်းတော့
ဘယ်သူမှပြီးတော့မဆောင်ဘူးဟုတ်ပြီရက်ွက်လူကြီးကိုဖိတ်မယ်ပေါ့ရက်ွက်လူကြီးဘယ်နှယောက်လဲမသိပါဘူးဆိုပါ4ယောက်လောက်ဖိတ်လိုက်4ယောက်ချမင်းဝိုင်းတစ်ဝိုင်းမှာလူ9ယောက်ထားလို့ရတယ်ဟုတ်ပြီ9ယောက်ထားမယ်ချမင်းဝိုင်း9ယောက်ထားမယ်ပေါ့4ယောက်စားပဲရှိတယ်ဒီမှာဖိတ်တာ4ယောက်စားပဲတနည်းလွတ်နေအဲ့ဒီချိန်မှာဗျာဇောင်းစားတယောက်အကိုရဲ့အမရဲ့ကျွန်တော်ထမင်းမစားတာ3ရက်ရှိပါပြီထမင်းလေးနည်းနည်းကျွေးပါထမင်းလေးနည်းနည်းပေးပါတာတောင်းပြီကိုဒါနလုပ်တဲ့ချိန်ပေါ့ခွန်တို့မှာလုပ်တာလာလို့မရဘူးပေါ့နော်ဒါမြေပြင်မှာလုပ်တာပြောပြတာပါအတောင်းတယ်ကိုခေါ်မလားပေးကြည့်ဒီမှာလူတယောက်လိုနေထားမလားလာဒီမှာဝင်စားလိုက်ဒီနေရာမှာဝင်စားလိုက်ခေါ်မလားမေးကြည့်တတော်သားမပြောနဲ့ကိုစိတ်ထဲမှာဒီလူတွေအစင်တန်းရှိတယ်လို့တွေးထားရင်ကိုစိတ်ကအစင်တန်းမရှိဘူးလို့ထင်တဲ့ပုဂ္ဂိုလ်ဘတ်တော့မှဒီနေရာမှာမကြွေဘူးအဲ့ဒါကိုမှားတာဒီလူတွေကရောအစင်တန်းခွဲချဖို့အတွက်သူများလှူလာတာလားသူတို့ရက်ွက်ရုံမှာနေရာပေးထားပြီးသားရုံမှာထိုင်ဖို့နေရာပေးထားတယ်ဒီနေရာရုံနေရာလွဲရင်ကျန်တဲ့နေရာအလုံးဒီequal ပဲလူကလူပဲလေဒါပေမဲ့ဥစ္စာတော်ကလေစာနာတဲ့စိတ်မရှိပဲနဲ့မာနရဲ့တစ်ခွဲသားနဲ့ငါ့ကိုနေရာပေးရမယ်ငါ့ကိုဘာဖြစ်လို့မဖိတ်တာလဲဆိုတာစလာသေးတယ်။အော်တော်တော်သနာစရာကောင်းတဲ့ပုဂ္ဂိုလ်ပဲ။ဘယ်နေရာသွားနော်ဥစ္စာတော်ကကြောင်ထဲမှာနေတဲ့ချိန်ကြောင်စင်းကလိုက်တာရတယ်။အပြင်ထွက်ပြီဆိုတာနဲ့ကြောင်စည်းကနဲ့မဆိုင်တော့ဘူးလမ်းစည်းကလိုက်တာရတယ်။ပြင်ထင်းရဥစ္စာတော်ဖိုင်ဘယ်လိုလုပ်မှာလဲ။ငါဖုန်ကြီးငါသာသနာ့ဆိုင်ငါမဖိုင်အောင်မလုပ်နဲ့မရဘူး။သူ့ရဲ့ဥပဒေတိုင်းလိုက်နာရတယ်။ဒီတိုင်းပဲအိမ်သွားတဲ့အခါမှာငါဖုန်းကြီးမှာငါပြောတဲ့စကားနားထောင်မရဘူးသူတို့ပြောတဲ့စကားကိုကနားထောင်မှာပဲဒါကြောင့်ဥစ္စာတော်အမြဲတမ်းတသမတ်တဲ့ပုံစံတရှိနေတာမဟုတ်ဘူးဒါကြောင့်မို့လိုက်လုံးညစ်တွေနေတတ်ဖို့သိလို့အပ်တယ်ဒါ flexibility လို့ခေါ်တယ်အရေးသွေးပြတဲ့ပုံကိုတယောက်မှာလိုက်လုံးညစ်တွေနေတတ်ဖို့သိလို့အပ်တယ်ဥစ္စာတော်လည်းဒီတိုင်းပဲနေရာတိုင်းမှာဖုန်းကြီးဆိုတဲ့စိတ်နဲ့တော့လို့မရဘူးဟိုမှာတားပါပြီတဲ့ဖုန်းကြီးကဘာလို့တားတာလဲရှင်ဗျာလိုင်စင်လေးပြပါပြစရာမလိုငါဖုန်းကြီးကမရဘူးဒါနိုင်ငံစည်းကမ်းလေဟုတ်တယ်လေအဲ့ဒါကိုနားလည်ဖို့အများကြီးလိုအပ်တယ်အဲ့ဒါသူ့နေရာနဲ့သူနေရာမကိစ္စအခုရက်ွက်လူကြီးဆိုတာကမှန်တယ်ရက်ွက်ရုံးမှာတော့လူကြီးပေါ့သူ့ရဲ့နေရာပေးရမှာဒါထွေအုပ်တွေပါမပါသေးဘူးထက်ကြည့်လိုက်ထွေအုပ်ပါအကောင်ကြီးလေးလူနည်းနည်းထားလေးပဲသူတို့ကျွလို့မရဘူးလားဒီလူတွေကလူမဟုတ်ဘူးလားအဲ့ဥစ္စာတွေစိတ်မှာလေလူတန်းကိုမဆာနာဘူးကရုဏာဆိုတာလူတန်းဆာနာတတ်တယ်ဘာဖြစ်လို့တူမကျွေးနိုင်တာလဲအဲ့မကျွေးဘူးကရုဏာမရှိတာနားလဲဖို့အများကြီးလိုတယ်ကိုယ်လိုလုပ်တဲ့နေရာဒေသလေကိုယ့်ကိုပါတီလုပ်တယ်ဆိုရင်တမျိုးပေါ့တငယ်ချင်းတွေခေါ်ပြီးတော့သိတဲ့အိမ်ထဲမှာပါတီလုပ်မယ်တကားပိတ်ရမယ်ဘယ်တောင်းစားမှမလားနဲ့ဒါမဲ့ကိုယ်လိုလုပ်တဲ့ချိန်တော့မရဘူးဘယ်သူမှမဆိုလားဟုတ်ပြီအခုတောင်းစားခေါ်ပြီးတော့ကျွေးမယ်ပေါ့တောင်းစားစားမယ်ထင်လို့လားသူ့ကိုယ်သူဘဝမှာလက်ခံထားပြီးသားတောင်းစားဟာလေရှင်းတယ်ဘယ်တောင်းစားပဲဖြစ်ဖြစ်သူတို့ကိုယ်သူတို့လက်ခံထားပြီးသားတောင်းစားပေးမှစားမှာအဲ့ဆိုတော့ဗျာဘိုးကောင်းစားလာနဲ့ကောင်းမွန်နေတဲ့လူကြတဲ့မှာသူမနေရဘူးကံကြမ္မာသူ့ပယ်ထားတာမို့လို့ကံကောင်းတဲ့လူကြတဲ့သူမဝင်ရဘူးကိုတို့ကဖိတ်ဖို့ဒါပေမဲ့ဖိတ်တောင်မဖိတ်ဘူးလာပါကွဖိတ်လို့မရဘူးလားဒါပေမဲ့ခက်တာမဖိတ်ဘူးဘိုးကောင်းနှင်းထုတ်လိုက်ဥမတွေ့နှင်းထုတ်လိုက်အစင်းနဲ့မြစ်တော့မဝင်စင်းနဲ့ရုဏာနဲ့ပါတာအဲ့ဒါချမ်းမဟုတ်ဘူးမက်ဆီအကောင်းနေတာတကယ်မပေးနိုင်ပဲနဲ့ဒါနတစ်ခုမလုပ်ပါနဲ့ဘာဖြစ်လို့ဆိုတော့ဒါနလုပ်တာလူတိုင်းပေးရမှာလေလူရွေးစရာမလိုဘူးလေအဲ့ကြောင့်ဖះလောင်းတွေရဲ့ဒါနတော့အောစရာကောင်းတယ်ဗျာဆိုတော့သူမေတ္တာရှင်တယ်ကရုဏာပြေပုံလားအောစရာသူမဟုတ်မက်ဆီမရှိတာပေါ့သူရဲ့ဖို့ဘွားတွေသူရဲ့မိဘတွေပိုင်ဆိုင်တဲ့ပစ္စည်းကိုကြည့်ပြီးတော့အော်ငါရဲ့မိဘတွေငါဖို့ဘွားတွေကပစ္စည်းဥစ္စာရှာပြီးတော့ယူမသွားနိုင်ဘူးငါယူသွားမယ်လာယူကြငါပိုင်ဆိုင်တဲ့ပစ္စည်းလာယူကြကြိုက်တာကိုယူတဲ့
ကိုပေးမလားမေးကြည့်ကိုကယူထားပြီးမှကိုမကြိုက်တာကိုဖယ်ထားပြီးတော့မင်းတို့ကြိုက်တာယူလို့ပြောတာဖျက်လို့အဲ့လိုမဟုတ်ဘူးကိုကြိုက်တာကိုတောင်မှရှေ့မှာထားတော့ကြိုက်တာကိုယူလို့ပြောတာဘာဖြစ်လို့စာနာတာလေလူတဲ့အကောင့်ကြိုက်တယ်ကိုပဲအကောင့်ကြိုက်တာမဟုတ်ဒါစာနာတာပဲစာနာတဲ့ဆိုစကားလုံးခဏလေးဖြောက်ထားလိုက်ကိုလည်းအကောင့်ကြိုက်တယ်လို့သူလည်းအကောင့်ကြိုက်မှာပေါ့ဘာဖြစ်လို့ကိုကကွက်ထားတာလဲဒါကြောင့်မို့အလှူထဲမှာမြင့်မြတ်တဲ့အလှူတဲ့ပုဂ္ဂိုလ်ကကိုကြိုက်ကြကိုပေးနိုင်တဲ့ပုဂ္ဂိုလ်ကအမြင့်မြတ်ဆုံးလူကိုလှူတာပဲအခုကြည့်လေလူတဲ့မပေးနိုင်ဘူးဘာဖြစ်လို့ပြောတော့ကရုဏာဖြစ်နေတာမစ္စရိယဘာဖြစ်လို့နေတော့မှာတော့ခေါ်လိုက်လာစားပါဒီမှာလူကြီးဆောင်နေလာပါတရားလည်းနာသွားပါအောင်ဖိတ်လို့မရဘူးလားအဲ့လိုသာဖိတ်ခဲ့မဲ့ဆိုရင်ပေါ့နော်ခုတ်သုဒ္ဓရာလိုပုံကိုယ်တွေဘလောက်ပေါ်လာမလဲမသိဘူးခုတ်သုဒ္ဓရာကကျော်မပါမဝရီခိုင်းဖက်ပါမဝရီကနေပြီးတော့ဒီနေ့ရှစ်ချက်ပြီးတယ်ဒါပေမဲ့ကံမကောင်းတဲ့ထဲမှာစိတ်ကောင်းမှမထားဘူးဗျတနေ့ကိုလေးချက်ပတ်တယ်လေးချက်ဖို့ဝယ်တယ်ဘာဖြစ်လို့မိဖုရားဆိုတဲ့ပုံကွာတဲ့ဈေးထဲမသွားဘူးတဲ့ဈေးထဲမသွားဘူးတော့ဘယ်လောက်ရတယ်ဆို तू မသိဘူးငါပေးတယ်လို့ပဲရမယ်ပေါ့အေးပေါ်လေးဘုဒ္ဓတာမရှိတော့လေကိုကခံရတာပေါ့နေ့တိုင်းလေးချက်ဖို့ဝယ်တာဟိုကလည်းအဟုတ်ထင်းလို့ရှစ်ချက်ဖို့ဝယ်ပြီးတယ်ထင်းတာတရက်ကြတော့ပန်းသွားဝယ်ပန်းရောင်းတဲ့အိမ်မှာဆုံးကန်နဲ့သွားကြုံကိုကဖိတ်တာလာတရားလေးပါလေနာလာအောင်ပန်းတော့နောက်မှအေးစိတ်ယူပေါ့အကြည့်ဒီစကားတစ်ခွန်းကတော့ကိုချင်းစာတရားတစ်ခုอ่ะလေလူတယောက်ရဲ့ဘဝကိုပြောင်းလဲပြီးနေဆိုအဲ့မှာခိုးသွတ်တော်ပြသွားတာပဲတကယ်လို့သာပန်းရောက်တော့မပြန်တော့လို့ပြောရင်ဘယ်လိုလုပ်မှာတော့ကိုအိမ်ပဲသူဖိတ်မှရမှာလေမဖိတ်မရဘူးလေဖိတ်လိုက်တယ်တရားနာပြီးမပြန်ပါလားဟိုမှာဗျာခိုးသွတ်တော်တရားနာသောတာပန်ဖြစ်သွားတာဗျာအကြည့်ဒါကြောင့်မို့အစင်မပြေတဲ့လူတွေကိုပို့ပြီးတော့ဦးစားပေးတဲ့အစင်ပြေတဲ့လူကသူ့သူထားပြီးလို့ရတယ်အဲ့လိုဒီကိစ္စစမလို့ဘူးဒါပေမဲ့လူတွေရဲ့စိတ်ကလေအစင်ပြေတဲ့လူကိုပို့ပြီးတော့ပါစားပေးခြင်းလေးပဲကိုကျက်စာတရားမရှိတာအစင်မပြေတဲ့လူကိုကိုကသွားပြီး queue site မှာသူတို့မှလေနှစ်သိမ့်မှုကိုရရှိတာဖြစ်တဲ့အတွက်ပြောတာကျင့်တတ်တာအခုမဖိတ်နိုင်ဘူးလေဖိတ်လိုက်တေချာနာကတော့ဘယ်လိုပဲဖိတ်သူမထိုင်ဘူးသူကျင့်နေသူတည်တယ်မလုပ်ပါနဲ့ဗျာရပါတယ်ကျွန်တော်အထုတ်လေးနဲ့ပဲပေးလိုက်ပါကိုဖိတ်ကတောင်းကြည့်သွားပြီသူမထိုင်တာသူကိစ္စကိုဖိတ်တာကိုကိစ္စဒါပေမဲ့လေစကားနဲ့တောင်းမှစာနာမှုကိုမပြနိုင်ဘူးမလွယ်ဘူးလူတွေနော်သူများစာနာတာကိုချင်းစာတာကိုတော့လိုချင်တယ်ဒါပေမဲ့သူများကိုတော့စာနာတာကိုချင်းစာတာမရှိဘူးမလွယ်ဘူးဗျာအဲကြောင့်မို့ကရုဏာဆိုတာပြောတော့မလွယ်ဘူးပြောတော့မလွယ်ဘူးမင်းစီအောင်တတ်ပြီးမှကရုဏာဖြစ်တာဟုတ်ဒါကြောင့်ကိုယ့်လူကိုလာတဲ့ပုံကိုယ်တိုင်းပုံကိုမရွေးပါနဲ့နိုင်တော့ရွေးမနိုင်မနဲ့မလုပ်ပါနဲ့ဗမာလေးကအဲ့လိုမနိုင်တဲ့လို့တိတ်လုပ်ချင်တာဟန်လုပ်တာပေါ့နော်အမှတော့ဆိုပါစို့လူ90အတွက်မွေးကားတော့မဟုတ်ကြာဆိုင်ကဘာဖြစ်ချက်တယ်ဒါပေမဲ့လေ90စာဆိုပေမဲ့အဲ့90ကကောင်းလို့တဲ့အပါစားတာလေလူ30လောက်စားလိုက်တာ90စာလောက်ကောင်းသွားတယ်ဒါပေမဲ့20စာကျန်တဲ့လူကလာမှာဘာလို့မဆိုရင်ရေရောတာလေမပူနဲ့အိမ်နောက်မှာရေကန်ရှိတယ်ရေရောအရင်စားတယ်တော့ကောင်းနောက်စားတယ်တော့မကောင်းဘူးလေသူတို့နှစ်ယောက်တွေ့ကြည့်ပထမစားတယ်လို့မင်းဘယ်အိမ်ကလှူတဲ့လူမလေးမွန်းကကောင်းလိုက်တာဟိုလိုလားကွာငါစားတာရေပြီးမြို့သားတာလေဒါကြောင့်ဦးစုသူစုယူသားပါတကယ်ယူသားပါဟမ်မလို့နဲ့အခုဒီနယ်မှာပေါ့နော်အခုထိတော့ဦးစင်းတို့တွေ့ရသလားပေါ့ရှင်းတယ်ကထင်ပဲလို့ဝါဆိုပဲလို့ဒီနေ့တော့ဝါဆိုမရှိဘူးပေါ့နော်ဝါဘာပဲလို့သူတို့ကိုလေဒီမှာတော့နှချက်စဖွင့်ရတယ်ဗျသွားဖိတ်ဆံမလို့လာစားတာတရက်ဦးစင်းတို့ကထင်တော့တဲ့ချိန်တော့မနေ့ခင်းဆွန်စားပြီးဦးစင်းနန်းလျှောက်သွားလူတွေကလာကြပြီဟဲ့ဒီကြောင့်မကြွေးသေးဘူးလားကြွေးလိုက်ကုံသွားကြည့်လုံးအပြည့်မပြောကုံသွားပြီဟာလားအင်္ဂါနောက်ကြတာကိုပြန်သွားတာဗျတချို့အဲ့လိုမဟုတ်ဘူး
လူရှင်လုံးလေဒီလောက်တော့ကောင်းကောင်းမကျွေးနိုင်ဘူးလားပြဿနာရှာအောင်ပါမလွယ်ဘူးအဲ့ဒါကြောင့်ယူသားပါလှုပ်လောက်တာပဲဗျကုံသွားပြီပေါ့အေးရေရိုးထားတာပေါ့မပူနဲ့စားတာစားအများကြီးရှိသေးတယ်နဲ့ဟုတ်တာလည်းမဟုတ်ပဲကိုချင်းစားအောင်ပါပေါ့သူလည်းကောင်းကောင်းစားချင်မှာပဲလေဘာလို့ရေရိုးတာစားချင်မှာတော့ဗျအဲ့ကြောင့်ကိုချင်းစားတရားဆိုတော့တော်တော်လေးတော့ခက်တယ်ပြောသလောက်မလွယ်ဘူးဟုတ်ပြီဒါဖိလိုက်ပြီလာစားကြတယ်ပေါ့အေးထမင်းတို့စားနေကြတာပျောက်မျိုးစားမှာပဲအစနဲ့မရှိဘူးလေရွာသားရဲ့လေအယိုးကိုနာတင်းလို့တင်းဒီနာလို့ပကံပြစ်ချလုံးနေမှာပဲအခုတော့ဖြစ်မခံနဲ့ကရုဏာပြောနေတာဒါနလုတ်တဲ့ချင်းတော့သီးခံလိုက်ပါဗျာနားလည်းပြေးလိုက်သူတို့စဉ်းစားကိုသိပြီသားစီမကမ်းမဲ့စားရင်စားမယ်ပကံပြစ်ချမယ်တချို့စီမကမ်းမဲ့စားတဲ့လူကတော့ဟင်းပါတောင်းမသွားဘူးပေါ့ဗျာစီနဲ့ကမ်းနဲ့စားတဲ့လူကဟေးကောင်းလိုက်တာဟင်းအပူရှိသေးလားဂျိုင်းနဲ့ထည့်ပေးလိုက်ပါလားတောင်းတယ်လို့ရှိသေးတယ်ကြိုက်တောင်းတော့လေကြိုက်ပြန်မပေးလို့ဖုံးဆက်ပြီးတော့လေပြန်တောင်းတာမျိုးရှိအောင်မယ်စီနဲ့ကမ်းနဲ့စားတယ်လို့စီမကမ်းမဲ့စားတယ်လို့ဘယ်လိုပဲစားလေဟောတချို့ဆိုရင်လေဦးဇင်းတို့အောက်ပြည်ဒေသနဲ့အညာဒေသမတူဘူးအောက်ပြည်မှာကျတော့ထိုင်ပြီးစားတာအညာမှာဆိုရင်လေဝင်ထဲမှာလေကောင်းရီတွေခင်းပြီးတော့ဝိုင်းနေတယ်ဒူးထောင်ပြီးစားကြတာဗျအဲ့ဒါကိုအောက်ပြည်လူသွားရင်ဟာကြည့်လို့ဆိုလိုက်တာတဲ့လှပြနေတာမဟုတ်မော်ဒယ်ရှိုးပြနေတာမဟုတ်ဘူးကုသိုလ်လုံးနေတာစာနာမှပေါ့တနာမှပေါ့နားလည်မှပေါ့စားပဲစေစိမကမဲ့စားပဲစေချမရှိဘူးရည်ကြီးတယ်နော်အဲ့ဒါတွေကသတိထားတယ်ဦးဇင်းတို့ဒီလာအိုမှာပေါ့နော်လာအိုနိုင်ငံမှာနေတော့ကကြုံခဲ့ပူပါတယ်သူတို့ရဲ့တတ္တတရားပေါ့နော်တရားမဟုတ်ဘူးဗျသူတို့နိုင်ငံအောစရာပဲတရားဝဲမရှိဘူးလုံးဝမရှိဘူးတရားဝဲအပေါ်ဆုံးပါလေဗမာနိုင်ငံပဲလောင်းမှာတရားဝဲလုံးဝမရှိဘူးဆွန်စားလေတပတ်မှာအနည်းဆုံး2ရက်3ရက်သွားတယ်ပုံလုံးလို့ဆွန်စားအဲ့မှာတရက်ကျောင်းမှာဆွန်လာကြရောသူတို့ဆွန်ကတ်တာတပတ်ကို1 day လေးနေမျိုးအဲ့လိုကတ်တာ哦အဲ့ဆိုနှစ်ပါးတစ်ဝိုင်းမျိုးပေါ့နော်အဲ့မှာအောစရာကောင်းတာဘယ်နေရာဗဒေတာဖြစ်လာပြီးတော့လေခီးမတွင်သေးလို့သူမို့ပိုက်ဆံမလောက်လို့ဝင်စားကျွေးအဲ့ဒီမှာလေတထောင်စားဥစဉ်စားပြီးဆုံးဖုံးပြီးကြောင်တက်သွားတယ်ဥစဉ်ကိုဆရာတော်ကတော်ဂယူဆက်တယ်ပြောမှာပေါ့နော်ဗမာဖုန်းကြီးဆိုတာလေကြောင်တစ်ကြောင်လုံးပေးထားတာတစ်ထပ်ကြောင်ဥစဉ်ပေါ်ထားမှနေတယ်သူများဆုံးကတ်တာကြည့်ပြီးတော့သဘောကျတာပေါ့အဲ့မှာတထောင်စားလားတောင်းတာအဲ့ဒါထက်ပေးတာပေါ့နော်ထက်ပေးတယ်စားလဲစားတယ်ဒါပေမဲ့တထောင်စားဆိုတာထုံးစံပဲဗျသူ့မှာမိသားစုရှိမှာပဲအဲ့ဒါနဲ့ကြောင်းတော်ကိုသွားပြီးတော့လေဟင်းခွဲပြီးတဲ့ထက်တွန်ထက်သွားယူလိုက်တွန်ထက်လိုက်ပြီးအဲ့ပကံစေပုံထားတာအော်စီလိုက်အဲ့နဲ့အလူရှင်ထွက်လာပကံတွေ့တယ်ကိုယ်စင်ဘာပြောမလဲထက်နေရတယ်တွေ့တယ်ပကံပုံထားတာလည်းတွေ့တယ်ဘာပြောမလဲပြန်စမ်းကြည့်ဟိုဘာပြောဖို့အေးဆေးပဲပကံယူတော့ဆေးဆိုမောက်သွားတာအမလေးဗျာငါသားဆိုရင်ပြောမိလောက်တယ်နေ့တယောက်ဝအောင်စားပေါ့ဘာထက်နေတာတော့ကိုယူပြီးနေပကံလေးဆေးအောင်လေဒီလောက်လက်မသိဘူးလားကိုချင်းမစားတာလေကိုအလူရှင်သူ့အလူခံထက်တယ်လို့လုပ်လို့ရတယ်အလူရှင်ပုံစံပေါက်ဖို့လိုတယ်အဲ့ဒါအလူရှင်ရလေအလူခံပုံစံပေါက်အောင်အဲ့ဒါကြောင့်ကိုချင်းစားတဲ့ပုံကိုတယောက်ကအရာကိုလည်းကြည့်ရတယ်ဘာများလိုအပ်နေပါလဲလိုအပ်ချက်ဆိုတာစားစရာကိုကြည့်တာနော်လူရဲ့လိုအပ်ချက်တော့မကြည့်နဲ့လူမှာလိုအပ်ချက်အများကြီးပဲစားစရာလုံလောက်ရဲ့လားစားစရာကုန်သွားပြီလားကုန်ရင်ချက်ချင်းဖြစ်ပြရတယ်ဘာဖြစ်လို့လူ9ယောက်စားတာ4ယောက်ကချက်သားတော့ထက်သွားနောက်1ယောက်ကမရဘူးဆိုရင်ကိုချင်းစားမှလေသူလည်းစားချင်မှာမပေါ့သွားထည့်ပေးလိုက်ဒါကြောင့်မို့အလှရှင်တွေမှန်တယ်များလိုက်ကြည့်ပါပြေးဆိုင်ပါအခုကမဟုတ်ဘူးကိုပေးရတဲ့ထဲမှာဖွေဥပါတယ်ဆိုဖွေဥနာမှာပဲရေးဝဲနေပြီးလူဟာမှမသိဘူးတော်ခက်တဲ့လူတွေဒါကြောင့်မို့ကိုချင်းစာတရားရှင်းရင်ဒီကံကအဝါစင်ကောင်းတယ်ဘဝဆိုတာရလာတဲ့ခါမှာကုသိုလ်အကျိုးပေးပါပြီတဲ့ဗျာအချမ်းရသိပ်ပေါ်တယ်ကိုဘယ်သူမှအပြစ်မပြောဘူးပြီးတော့ကိုချင်းစာတယ်စာနာတယ်နားလေတယ်ဘ
လောက်ထိလဲဆိုရင်တစ်ထေသားဖြစ်တယ်ပေါ့ဗျာမကျင်းတဲ့လို့ပကိုင်းပြခွက်လိုက်တယ်ခွန်းမလေးငါသားအားကောင်းတာရော့နောက်တစ်ချက်လာလိမ့်မယ်ကိုကြလာလို့မရဘူးနော်ပကောင်သေးကြကိုင်းတယ်ကြာတာတော့ယူမဆိုင်တာကိုနင်တော်ညက်တဲ့ကောင်အဲ့ဒါပဲကြည့်အောင်ဒါတာတိုင်းရတာကရုဏာအမေလိုချင်ပါလေရောအဖေလိုချင်ပါလေရောဒါပေမဲ့ကိုမတောင်းတယ်ကြာပြီတစ်နှစ်လောက်ရှိပြီတခါမမြဘာလို့ရမှာဒီမလေးစာနာတာနားလဲတာမရှိရင်ကိုလည်းမစာနာဘူးကိုလည်းနားမလဲဘူးအဲကြောင့်ဘဝမှာပေါ့မတရားလုပ်တဲ့လူတွေရှိကောင်းရှိလိမ့်မယ်တွေ့ကောင်းလည်းတွေ့လိမ့်မယ်လှုပ်သွားတယ်အေးသူတို့လုံးနေမှာပေါ့အတိတ်ကကုသိုလ်ကံကောင်းတာလေအော်စရာပဲကိုကြတော့လို့ကြီးကိုအပြစ်ပြောလိုက်တာဒါကြောင့်လူရဲလို့ဖြစ်လာတဲ့ခါမှာပေါ့နော်လူအမြင်မကတ်အောင်စာနာစိတ်တွေကိုမွေးသွားရတယ်ဒါအမြင်မကတ်တာတချို့ကြတော့အဲ့လိုမဟုတ်ဘူးဘလို့မှချစ်လို့မရဘူးမြင်တာနဲ့တမြင်ကတ်တာလူဘာကိုဝါတာအဲ့မျိုးနော်ဒါမှမဟုတ်ဆိုကရုဏာဘုန်းကြီးကတ်တဲ့ခါမှာကရုဏာထားပုံပြောမယ်ဒါပေမဲ့မုဒိတာနဲ့တွဲပြီးပြောမှာဟုတ်ပြီနော်ကရုဏာရသွားပြီဒါဆိုရင်လိုအပ်တာကိုဖြည့်ပေးပါကရုဏာဆိုတာစာနာနားလဲသွားတယ်လိုအပ်တာကိုဖြည့်ပါဖြည့်ဆိုဘာဖြစ်လို့လူနေလို့ပေါ့လူရင်ဖြည့်ပါဒါဆိုပကံထဲမှာဟင်းရောက်သွားရင်ဖြည့်ပါဒီဝက်စားကိုကြည့်တယ်လာမပြောနဲ့မကျွေးနိုင်ရင်ဒါနမလုပ်နဲ့ကျွေးနိုင်မှဒါနလုပ်ရှင်းလေးလေသူ့စားတာမကလို့ဘာဖြစ်ဖြစ်မကျင်တဲ့လို့လေကြိုလေးတော့ကောက်ထွက်သွားလဲဘာပြောစရာမလိုကိုလူနေတာကိုအိမ်မှာတက်ယူတာမဟုတ်ဘူးဒါလူတာကိုဖြည့်ရတယ်ကရုဏာဘာဖြစ်လို့စာနာမိလို့နားလေလို့တနာလို့ဒါဆိုရင်မပူနဲ့ဘဝဆိုတာရရင်ကိုလူတဲ့ချိန်မှာဖြစ်တဲ့လို့စင်တဲ့ရှိနေလိမ့်မယ်အခုလူနေမှလားအရှာလုံးတွေ့ဘူးအဲ့မှာတခုတွေးလိုက်တယ်သူအောက်ဆီဂျင်အိုဖြည့်မဲ့လက်ရောက်တဲ့ခါမှာငါကြီးအောက်ဆီဂျင်ဖြည့်ဖို့ငါကြီးလက်ရောက်ပြီကျွန်တော်မဖြည့်တော့ဘူးဗျာအမေဆုံးပြီအဲ့ဒီဘမနိုင်ငံရဘာဖြစ်နေမှမသိဘူးတကယ်လို့သာကိုကျင့်စာတရားရှိခဲ့မဲ့ဆိုရင်ကိုယ့်အတ္တကိုနောက်ထားပြီးအများတွေတွေးခဲ့မဲ့ဆိုရင်ဘမနိုင်ငံဒီလိုဖြစ်စေချောင်းမရှိဘူးသူတို့ကိုယ်တိုင်မသိခဲ့ဘူးလို့သူတို့ကိုယ်တိုင်သန္တရာနဲ့ပတ်သက်ပြီးမမြင်ခဲ့ဘူးလို့သင်လည်းသင်ရတယ်မြင်လည်းမြင်ရတယ်သင်ယုံနဲ့မမြင်ဘူးဆိုရင်မကြောက်ဘူးသန္တရာဆိုတာအရှိကြီးနော်သန္တရာလို့ပြောရင်လူကြီးကဒီလိုလဲတဲ့ထင်တာဘဝကိုသန္တရာခေါ်တယ်ဘဝမပြတ်တာသည်ထပ်နေတာသည်သန္တရာလဲတယ်လို့ပြောတာအဲကြောင့်လူဖြစ်လိုက်တိရစ္ဆာန်ဖြစ်လိုက်စိတ်ကောင်းမရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီချင်းကြာရင်တနာဖို့တော့ပြင်ထားတော့ကိုရှိကိုလာတဲ့ခွေးဝဲစားတို့ဘာတို့တစောင်းစားတို့လာရင်ပေးလိုက်တော့တနေ့နေ့တစ်ချိန်ချင်းတော့သူလည်းပဲရက်ဆက်ရောက်မှခဲ့တဲ့လူဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ကြောင့်စာနာပါကရုဏာရဲ့ဆန့်ကျင်ဘက်ကမစ္စရိယနော်ကရုဏာမရှိခဲ့တဲ့ပုဂ္ဂိုလ်တွေတွေ့ရင်ပေးခြင်းစိတ်ကိုမရှိဘူးဒါပေမဲ့ပေးခြင်းစိတ်မရှိတဲ့ပုဂ္ဂိုလ်ကလေပေးခြင်းစိတ်ကိုမွေးပါအနံ့ယူပါဘာဖြစ်လို့ဆိုတော့ကရုဏာနဲ့မစ္စရိယကဆန့်ကျင်ဘက်မို့လို့မစ္စရိယရှိတဲ့ပုဂ္ဂိုလ်ကမပေးဘူးမပေးမှဖြစ်နေသိထားတာအဲ့ဆိုမပေးတဲ့အတွက်သူဒီဘဝမှာဆင်းရဲမှာမစ္စရိယပါတဲ့အတွက်အစင်ပဲပြမှုတွေဒီမှာတန်းစေးနေတာဆင်းရဲတယ်ပြီးတော့ဝဲတယ်ဆင်းရဲတဲ့ပုဂ္ဂိုလ်မွဲတဲ့ပုဂ္ဂိုလ်တွေ့တာနဲ့မစ္စရိယကံပါဆိုကျွန်တော်နားလည်ဖို့လိုတယ်ဒါပေမဲ့ကိုမစ္စရိယဖြစ်ပြီးသူမပေးဘဲမနေလိုက်နဲ့မစ္စရိယကိုတတ်ရတယ်ကိုကြတော့ဟောသူတို့ဆင်းရဲတာငါပေးမှဖြစ်မယ်ဘာဖြစ်လို့စာနာသူမှလူမှပဲပေးပါဆင်းရဲတဲ့ပုဂ္ဂိုလ်တွေ့တိုင်းပေးနိုင်အောင်ကြိုးစားပေးတာကိုဒါနခေါ်တယ်နော်အနည်းဆုံးအကျဉ်းနာပေးခဲ့ပါကရုဏာအကျဉ်းနာပေးခဲ့တယ်လိုအပ်တာဖြစ်တဲ့ဆိုတာအမျိုးမျိုးရှိတယ်တချို့ကလေအကျဉ်းနာလိုတယ်တချို့ကကိုချင်းစာတရားလိုတယ်တချို့ကြတော့ပစ္စည်းလိုတယ်ပစ္စည်းမပေးနိုင်ဘူးဆိုတာတောင်မှလေကျဉ်းနာလေးပေးခဲ့ပါဒါကရုဏာပဲအားရဲ့အမေမလေးအပါလို့ကွနော်
အဲ့တော့ခါကျရင်ပေးမယ်ကျင်တတ်တာပေါ့အခုမဟုတ်ဘူးဘာကောင်းတာမလားမကတ်နဲ့နန်းတာတောင်းစားရရမပူနဲ့ကိုဖြစ်မှာနော်အဲ့ကြောင့်နေကြတဲ့ပုဂ္ဂိုလ်တွေ့လေလေကရုဏာထားနိုင်အောင်ကြိုးစားလေလေဖြစ်ရမယ်မစ္စရိယမမွေးပါနဲ့မစ္စရိယမမွေးပါနဲ့မှန်ပါတယ်သူအတိတ်ကမစ္စရိယကံပါလို့ဘွဲတာဆင်းရဲတာတောင်းစားတာမှန်ပေမဲ့ကို့မှာမပေးခြင်းတဲ့စိတ်ပေါက်လာရင်ပေးနိုင်အောင်ကြိုးစားပါနော်မပေးခြင်းရင်ပေးတယ်လို့ပါလူတွေမှာမပေးခြင်းတဲ့စိတ်ပေါ်တတ်ပါတယ်ဒီစိတ်ကိုနိုင်ယူပါမပေးခြင်းတာမစ္စရိယဒီစိတ်ကိုနိုင်ယူမှကရုဏာဖြစ်ပါနော်တတိထားပါအဲဆိုရင်လိုအပ်တာကိုဖြည့်ပေးတတ်သည်ကရုဏာလိုချင်တာပြောတာမဟုတ်နော်လိုအပ်တာပြောတာအဲမိဘတွေကလေသာသမီကိုဖြည့်ပေးတာကရုဏာမဟုတ်ဘူးအဲ့ဒါလိုချင်တာဖြည့်ပေးတာကရုဏာမဟုတ်ဖြည့်ဆည်းနေတာလာမဲ့မိဘအခန့်ကိုရောက်ရင်ကိုလေအမေဖြစ်လို့မြတ်တယ်အဖေဖြစ်လို့မြတ်တယ်လို့တွေးတဲ့ပုဂ္ဂိုလ်တွေလာအောင်မယ်ကမာရဲ့ traditional အတွေးတွေကိုဖြတ်ပေးဖို့တော့နံပါတ်2မူဒီတာမူဒီတာဆိုတာဝမ်းသာတာပဲစိတ်ကန်းရှိဆာစိတ်ကန်းမရှိဆာကိုတွေးတာသူစားလို့စိတ်ဓာတ်ဝမ်းသာတာဟုတ်ပြီနော်အဲ့ဆိုရင်ဖြစ်ရင်ဒီမူရိတာဖြစ်တယ်ကရုဏာဖြစ်ရတာဟုတ်ပြီအဲ့ဆိုလို့ကြည့်ရအောင်စိတ်ကန်းမရှိတဲ့လူတယောက်နဲ့ကြည့်ကြစို့ကိုအလှလုပ်တဲ့အခါမှာလာစားမယ်ဒူးထောင်းပြီးတော့လူကြတော့အလိုက်ကဆိုပြီးယူထိုက်လို့နိုင်ပါမျိုးလုံးရင်လုံးနေမှာပေါ့နော်အဲ့တော့ကိုချင်းတရားနဲ့ပတ်သက်ပြီးသူ့မှာဘာမှမရှိတဲ့အတွက်နားလဲပေးလိုက်ပါဟုတ်ပြီနော်ဘာမှပြည့်မပြောနဲ့ကိုကဘာမြင်ရမှာလဲသူစားတာကိုပဲဝန်တာပါသူလှုပ်တာသွားပြည့်မပြောပါနဲ့ပြေးသွားတဲ့ပုံကအပြစ်မမြင်ရဘူးအပြစ်မြင်ပြီဆိုကြတဲ့ကအိဒါနဲ့မူရိတာဆန့်ကျင်ပဲဟုတ်ပြီနော်အဲ့ဆိုသူဆင်ပြေတာကိုဝန်မသာနိုင်ဘူးဘာကြည့်ပြီလဲအချိုးမပြေတာကြည့်တာဥစ္စာတော့ရင်ကောင်းလို့မလုံးနဲ့ခန္ဓာကိုယ်မှာနားစရာနေရာအများရှိပေမဲ့ရင်ကောင်းကလေအပုပ်ရှိတဲ့နေရာမှာနားတာဒီတိုင်းပဲအိဒါရှိတဲ့ပုဂ္ဂိုလ်ကကောင်းတာဘယ်တော့မှမကြည့်ဘူးကောင်းတဲ့နေရာဘယ်တော့မှမနာမကောင်းတဲ့နေရာပဲနားတာနားစရာနေရာအများရှိပေမဲ့အိဒါရှိရင်မဟုတ်တဲ့နေရာသွားနားတယ်ဒါဒီတိုင်းပဲလူတယောက်မှာကြည့်စရာအများရှိတယ်ဘာဖြစ်လို့ကောင်းတာမကြည့်တာလဲမုဒိတာမရှိတော့အိဒါရှိရင်ကောင်းတာမကြည့်ဘူးမုဒိတာရှိရင်ကောင်းတာပဲကြည့်အခုကြည့်တယ်စိတ်မကမ်းမဲ့စားနေပါလေဘာကိုကြည့်မှလဲစားတာပဲကြည့်ပေါ့ကိုကပြေးသွားတဲ့သူလေဒါပဲအဲ့ဆိုဦးဇင်းတို့ဘုန်းကြီးတစ်ပါးနဲ့ကြည့်အောင်ဘုန်းကြီးဆုံးကတ်မယ်ဘုန်းကြီး၅ပါးဆုံးကတ်ပြီဝေးမသွားပါနဲ့ကျေးဇူးရှင်တို့နော်မေတ္တာရက်ခံပါလေအလူရှင်တွေကအိမ်မှာရှိတဲ့အိမ်ပေါ်လေးပဲဖြစ်ဖြစ်ငွေချင်းတွေပဲဖြစ်ဖြစ်ဘုန်းကြီးနာမှာထားတတ်တယ်ကိုကုသိုလ်သူများကုသိုလ်ဖြစ်သွားတတ်တယ်ဟုတ်ပြီဦးဇင်းတို့ဘုန်းကြီး၅ပါးဆုံးတာပြင်ပြီ၅ပါးဆုံးမရှိတာပဲဝမ်ကြီး၅ပါးထိုင်နေပါပဲအဲ့မှာဝိုင်းမှာခင်းခွက်အများရှိတယ်လေကြည့်နေပေါ့ဘာလို့လဲဆိုတာလိုတာကိုကြည့်နေမှကရုဏာဖြစ်ရရောက်တယ်ပြည့်သွားရင်ဘာဖြစ်လဲဝန်သာလိုက်ရှင်းနှံ့လိုက်ကိုလောက်ကဒါလောက်ရလေဒါမဲ့လူရဲ့လိုလကူပါပဲဖြစ်လိုက်ဝန်သာမှန်းလည်းမသိဘူးပြည့်သွားတယ်ပြည့်သွားပြီဝန်သာတဲ့စိတ်ကိုဝေးပေးပါအဲ့ဆိုဘုန်းကြီးတွေကစားတဲ့ခါမှာရော့သွားမှာပဲလေစားရင်ရော့မှာပဲရော့တာအပြစ်ပြောစရာမလိုဘူးဘုန်းကြီးစားတာဆိုအပြစ်မပြောပါနော်ဖြည့်တဲ့ခါမှာစိတ်ထဲမှာဝန်သာလဲသူလိုအပ်တာမှဖြည့်လဲရပြီလိုအပ်တာဖြစ်တာကကရုဏာပြေးသွားပြီကောင်းလိုက်တာမုဒိတာမွေးပါအဲကြောင့်ဝေးမသွားပါနဲ့အနားမှာနေပါဒါပေမဲ့တတိထားတော့လူတွေမှာကရုဏာမုဒိတာမွေးရမယ်ပြောတာမှအဲ့ဒါမရှိရမွေးတတ်တယ်ဟုတ်ပြီကိုယ်ဆွမ်းသားပင်တာတော့မသိတာဘူးကျောင်းဆွမ်းသွားကမှသိတာလားကျောင်းဆွမ်းကတာတယောက်တည်းမဟုတ်ဘူးလေဗျာအများကြီးကိုလိုလာကတယ်လိုလာကလူဆိုတဲ့ပုံပေါ်မှာဒိဋ္ဌိရှိတယ်ဒိဋ္ဌိကအတ္တပဲကိုချက်တောင်ကိုပဲစားစေချင်တာအဲ့ဆိုကိုယ်ရင်ခေါ်ကျွေးပေါ့ဘာလို့ကြောင်းလာကျွေးတာတော့နာတော့မနာနဲ့ကြောင်းလာကျွေးတဲ့အခါမှာအ
illusion 9ယောက်တော့တွေ့မှာပဲလေကျိတ်က9ကြားတယ်ဖြစ်နေမှာပဲအဲ့ဒါကိုဥပမာဆိုပါစို့ဒီနေရာမှာဆရာတော်ထိုင်တယ်ဆရာတော်ထိုင်တဲ့နေရာမှာပဲကိုခင်းခွက်ကိုထားကျင်တာကိုကနောက်ဆုံးမှရောက်တယ်သူများဟင်းရထားပြီးအပြည့်ပဲအဲ့ဒါကိုသွားမဲ့ရွှေ့နေအဲ့ဒါကိုသူများဟင်းခွက်ကိုရွှေ့လိုက်တယ်ပြီးမှမတိမတန်ကိုခင်းခွက်ကိုထားလိုက်တယ်မလောက်ရဘူးအဲ့ဒါမက်ဆီယာခေါ်တယ်ကိုကပဲစားစေချင်တာကောင်းတာပေါ့ဒါပေမဲ့သူများကလည်းစားစေချင်ရမှာပေါ့သိကြတာကတော့လေကိုချက်တဲ့ဟင်းကိုနံပါတ်1ဖြစ်တယ်ဖုန်းကြီးကမကြိုက်ရင်ကြော်ပြီးစားမှာပါပဲသူကြိုက်မှသူစားမှာပေါ့အနားမှာထောင်းနေစားမလားဗျတော်တော်ခက်တဲ့လူတွေကိုဆရာတော်ကပြောသလိုပေါ့လေတကားရဲ့အတွေးနဲ့ဆရာတော်ရဲ့အတွေးရဘယ်တူပါမလဲဆရာတော်ကစွမ်းစားကြွားတဲ့ခါမှာသူမကြိုက်တဲ့ဟင်းတွေပါလာတာဒါပေမဲ့ဖုန်းကြီးဆိုတာမကြိုက်တာကိုမကြိုက်ဘူးလို့ပြောလို့မရဘူးကြိုက်တာကြိုက်တယ်လို့ပြောလို့မရဘူးစားရတာပဲလေအဲ့ဒါနဲ့တကားကလည်းထည့်ပေးတာပေါ့နော်ဆရာတော်ပကံတော့ထည့်ပေးတယ်ဆရာတော်မကြိုက်တဲ့ဟင်းထည့်ပေးတော့ဆရာတော်ကသူမကြိုက်တဲ့ဟင်းအထဲမှာရှိနေတာသူမမြင်ချင်ဘူးဒါပေမဲ့ပုံပြလို့လည်းမရလွှတ်ပြလို့လည်းမပြအဲ့ဒါစားပြလိုက်တာမြင်စားလိုက်တာပေါ့လေမြင်ကုန်တော့မျက်စိကအမြင်ရှုပ်တတ်တာအဲ့ဒါကိုတကားလည်းကန်းဆုံးမသိဟာဆရာတော်ကြိုက်တယ်ထပ်ထည့်စားမကြိုက်တာနဲ့ပဲထွေးပြီးတော့အဲ့လိုမျိုးလည်းမလုံးနဲ့ပေါ့နော်အခုကြည့်ဟင်းခွက်တွေအများရှိတယ်ဗျာဘလောက်ပဲဝေးဒီနားမှာနံပါတ်2ရှိမယ်နံပါတ်3ရှိမယ်နံပါတ်4ရှိမယ်နံပါတ်5ရှိမယ်ဘလောက်ဝေးနံပါတ်3နားမှာရှိတဲ့ဟင်းခွက်ကိုကြိုက်တဲ့ဟင်းဆိုရင်ရှင်ပြားဟင်းခွက်လေးကမ်းပါအောင်ပြောပါလိမ့်မယ်မပူနဲ့ကိုဟင်းခွက်ကိုရတဲ့နေမှာထားအများကြီးကမရွှေ့နဲ့အဲ့လိုဒီအတ္တမကြည့်နဲ့လေရှိတာပေါ့တချို့ကပြီးရင်သူရင်စားရှင်စားလေးဖုံးပေးပါအောင်သူတို့ချက်တာဖုံးနေတက်မသိသူတို့ချက်တာစားစေခြင်းလို့စားလိုက်တာဟုတ်ပါပြီတွေးကြည့်စီကြည့်ပြဘယ်သူမှလာမကြည့်ဘူးကျွေးတာစားပြီးစိတ်ကိုပေးဖို့လည်းပြင်းဝင်လေဒီနေ့လိုက်တာအားရလိုက်တာစားမှကျင်းတတ်တာကိုယ်တို့စားမစားကရုဏာဆိုတာတော်တော်ခက်တယ်လူတွေတော့မလွယ်ပါဘူးဒီလူနဲ့တော်တော်မလွယ်ဘူးအဲ့ဒါအနားမှာနေပါပြီးရင်လိုအပ်ရင်ဖြည့်ပေးပါပြီးရင်ကျင်းလိုက်ပါနောက်ထပ်တစ်ခုကြံသေးတယ်အနေစာဒုက္ခနတ္တရှုဖို့အဲ့ဒါပညာနဲ့ဆိုင်တာဒါပေမဲ့ကရုဏာမုဒိတာပဲရှိသေးတာမဟုတ်လို့သူမပြောသေးဘူးဒါဆိုရင်ဝေးနေမလားနီးနေမလားစဉ်းစားကြည့်ကရုဏာမုဒိတာဆိုတာဟင်းခွက်ထဲမှာဟိုရှိနေတာဟင်းရောသွားတာနဲ့ဖြည့်ရမယ်ဆိုတဲ့အတိကပါပြီးသားဘာဖြစ်လို့လိုအပ်နေလို့ကိုချင်းစားတယ်ကိုလည်းပဲဟင်းခွက်ထဲမှာဟင်းမရှိတောင်းနဲ့တီးပြီးတော့မတောင်းချင်ဘူးလေဗျာအဲ့ဆိုဘာဖြစ်လဲသူလည်းတောင်းချင်မှာမဟုတ်ဘူးစာနာတဲ့အတွက်ချက်ချင်းထည့်ပေးတယ်ဒါကြောင့်ကရုဏာလို့ခေါ်တယ်ထက်တော့ဘာဖြစ်တော့ပြည့်သွားတာလေဖြည့်လို့ပြည့်တာအဲ့ဆိုပြည့်တာနဲ့ဝန်တာလိုက်မလီပြဝဝလေးငါကတ်ရပြီရော့တာနဲ့ထပ်ပြည့်ရော့တာနဲ့ထပ်ပြည့်ဒါပေမဲ့ကုသိုလ်သူများပေးတာတော့ကောင်းတာပေါ့ဒါပေမဲ့ကိုယ်တိုင်ရုပ်ကိုမကောင်းဘူးလားဒါပေမဲ့အလူရှင်တွေကလည်းအနားမှာတော့မှမနေဘူးဟိုဘက်မှာရရှိဝိုင်းတထေးဝိုင်းကိုပဲသွားကန်အဲ့ဒါဘာသာရေးမဆန်ဘူးလူမှုရေးဆန်တာစီးပွားရေးဆန်တာဒါကြောင့်မတန်တရာမှာလေသူများတော့အစင်တမရှိတာတော့မဟုတ်လူရုံမာတွေဒုက္ခပေးတာကိုခံရတာခံကြပေါ့ဦးဇင်းတော်ပါဝင်မတတ်နိုင်ဘူးဒီဘဝမှာခံရုံပဲပုံရဘာမှလုပ်လို့မရဘူးဟုတ်တယ်ဘာလို့ချင်ဘာမလို့ချင်ပါဘူးနော်အဲ့ဆိုရင်ဦးဇင်းတော်ကရုဏာမုဒိတာကိုနားလည်တော့ပါပြီဒါဘုန်းကြီးနဲ့ပတ်သက်ကြတာပါကရုဏာမုဒိတာကရုဏာရှိတဲ့ပုဂ္ဂိုလ်ကိုကြတော့လူတွေကကာကွယ်ပေးတယ်မုဒိတာရှိတဲ့ပုဂ္ဂိုလ်ကြတော့လူတွေကကူညီပေးတယ်ဒါကာကွယ်အကျိုးပဲဗျာအဲ့ဒါနော်အဲ့ဆိုရင်ကာကွယ်ပေးရင်ကိုဘာမှပူစရာမလိုဘူးနော်သိကြတာတော့တတိယကာကွယ်မှာမဟုတ်ဘူးကိုလာအစင်တန်မရှိတဲ့ပုဂ္ဂိုလ်ကာကွယ်တာကိုနဲ့စင်တန်တဲ့ပုဂ္ဂိုလ်ဘယ်တော့မှမကာကွယ်ဘူးစိတ်ချသူ့ကိုယ်သူကာကွယ်လို့ရအောင်ပဲသူများကိုခေါ်လာတယ်ဒါကြောင့်မို့ကရုဏာအောက်ကိုဆင်းတဲ့အတွက်အောက်ကလူကလာကိုကာကွယ်တာဗျာကိုနဲ့ဒန်းတွေတဲ့ပုဂ္ဂိုလ်ကသာချမ်းသာတဲ့ပုဂ္ဂိုလ်ကကိုကူညီတာလေဆင်းတဲ့ပုဂ္ဂိုလ်ဘယ်လိုလုပ်ကူညီမှာလဲဗျာဒါကြောင့်မို့ဆိုဘဝမှာလေကာကွယ်တဲ့ပုဂ္ဂိုလ်လည်းရှိဖို့လိုတယ်ကူညီတဲ့ပုဂ္ဂိုလ်လည်းရှိဖို့လိုတယ်အဲ့ဒါဒီကရုဏာမုဒိတာမရှိမရနိုင်ပါဘူးအာရနဲ့ဒုက္ခပေးခံအာရနဲ့ဒုက္ခပေးငါတို့ကာကွယ်ပမာရှိတယ်ဆိုလာမပြောနဲ့ကရုဏာမရှိလို့နော်အဲကြောင့်ကရုဏာရှင်ကာကွယ်ခံရမယ်မုဒိတာရှင်ကူညီခံရမယ်အဲဆိုရင်အစင်မပြေတဲ့အခါမှာအစင်ပြေအောင်ကူညီမဲ့ပုဂ္ဂိုလ်တွေရှိမယ်
Assembly be the how John Kanema, Kaka be the Bogle, Shime, no, Ara Gruna, Movida, that together a chain and she then up no, now be met. Mishikabu Soda Nama, Dana looked at chain of Maro, Shiva. That's it. We ready. Shamba. Ne apa menya mungkin. Oh, apa menya. Shamba. Kuda lo dah kama. Ada kuda ni. So, tiba. Dah lah ni. Aku biar mana, ni biar mana. Oh, bina. Ti ne do. Ada aku kena ni deh. Ti di tu kuda mulu. Ne sam. Nak aku. Tom sha. Tiada kan ni. Kuda kuda. Sam dah kan ne apa menya. Sam dah kan to kuda di. Kilo mana ya. Mati ben ne kuda mulu pan. Tu mia biar kana pandai. Pero kana ne aku bimbang saja. Obi, now some to cook it. Dia me. Any dinner bed debut. Say by Nyan Shin, do never kind of Yan will book a poor body. Any Yanga, Domushi, Kudo Jugo looking at Yan. Peter a town did Yan. Being a town Jew, look out. Tomo kill that king in the session Yan Mubono. A Jew did Yan, a Julu in a book water. Flew there. Time a cool and load out. So I know. Kone dida pogori, kuda ngejeni ba thame, tomo koma ko ai ma shi de lu de thame, tu bi misai daw, ko we ni de. Ba phit lo tu lo ba kudo lo bi bi de. Karuna murida pa jin ma ba me, ai misai ba. Ko ma saka to pyo me, wuri de le ma shi bu. Tu ka kudo lo yin pi bi lo tu bi da. Kudo a chaung lo tu ma thin bu. Lu tiyan lu ja lo ai lo mo, kudo di a chaung. A chaung lo pyo de kha ma. Ti wi de di. Ta le shaung me, ta le chaung me. Ni apa minya, dah sama me. Aku tu wuri dia shang le dua, andre ado mak macam buat ma. Itu apa minya shang le dua, betul mak kau menau saya dia, kunci me, kau me sudah pokok dua ni be, dua deh. Dia cang dia buat tidak nak pilih dua, dia cang nak ku pau baz deh. Itu nak tu ku ah, tau, pienya, tu dia, pasti dah deh, cang dia. A Jew will lula de pogo jaro, with a fabulous rabbios. A hounza. A take a pala de kudo, the woman time side. Kudo tam logo. A John D. pogo jaro. A take a pala de kudo le time side. The one my APC kudo tam loaded. Have we met Sandra Lochin se duma? Nishibu. Chana Jinsebeshi. Oh, no. Now tell Lame. Now some pogo. Lochin. Tanya draw a dang and I'm loaded, chambo. Lochin said she. As we looked at chain longer, Lochin the Sanda Shigamas way. They barnada, Pisio, hot. Kill that Kenyan jump shit. Kill that Kenyan jumps on neighbor with Barman people. Obino, that's why we did a barme, Abamiana barme. Lochin the Shima so yen. Norodado. Pio Shimbagura Chapumabo. What did you do? Shinruda lo badu ma bi ma pyo a cha de lu bi apa me yan ji lai tu me ko dan ka phu phu mou tha da tu ye pan won jin ka le amali badu ma dokha ma pe ye bu law thi le so yin ma shi bu so de saka da ma cha bu ame da ma nga da ka ma shi bu so da ma ti bu be ti aung lo lo pe ma ba le shwe khwet khwat that ko auk bi pe lai da ba ma thai ma pe bu ho kan mya le Gruna sana de se shikera pide to it. Tu sarago, Nabiga, Lulago, a satabia. Bamina. I feel like so. Sandra Lodwane, Nuroda. Ludam logo, the Shadamo, Tipina. Lochin say, Sanda machine, logo. Lochin de Sandashi, Lode. Tanya Uzo, Sandago, Pia Piambiani. Agudo. Công jin lo kudo loda
ကုသိုလ်လိုချင်လို့မဟုတ်ဘူးဒါနလုံးနေတန်းဒီပုံမှန်အိမ်မှာနေတော့ကကာယကံဝစီကံတွေကမကောင်းဘူးဒါနလုပ်တဲ့ချိန်မှာတော့ကာယကံဝစီကံတွေကောင်းတာဖြစ်တဲ့အတွက်အကုသိုလ်ကင်းအောင်ဒုစရိုက်မလုပ်ဖြစ်အောင်ဒါနလုပ်တယ်လို့မှတ်ဟုတ်ပြီနော်အဲဆိုရင်ကုသိုလ်တစ်ခုလုပ်မဲ့ပုဂ္ဂိုလ်တယောက်ဒီတိကိုသိရမယ်နှစ်ဆောင်တယ်ရှိတာကိုဆောင်ရမယ်သုံးရှောင်တယ်ရှိတာကိုရှောင်ရမယ်သိရမယ်ဆိုတော့တစ်ချက်ပဲလုပ်မယ်အကုသိုလ်ကုံခြင်းလို့အကုသိုလ်ကင်းခြင်းလို့ကုသိုလ်လုပ်တယ်လို့သိပါပြီးတော့နှစ်အပမညာကရုဏာလိုအပ်ရင်ဖြစ်ဖို့အစဉ်ဖြစ်နေပါစေနှစ်မုဒိတာပြေးသွားရင်ကျေနပ်ဖို့အစဉ်ဖြစ်နေပါစေဟုတ်ပြီနော်တို့အာရပါရကြည်ချင်းနဲ့ဟင်းယူသွားပါစေဟောဝန်းတာပြီးနေခဲ့တယ်ကောင်းလိုက်တာငါကျွေးတဲ့လှူကိုအာရပါရယူသွားတယ်ပေါ့ဟုတ်ပြီနော်တော့ဝိရတိပါဇက်ကိုထိမ့်မှာပြောသင်မှာပြောချင်းတာမပြောနဲ့ကိုထိမ့်မှာလှုပ်သင်တာလှုပ်ချင်တာမလုပ်နဲ့ပြီးတော့တမ္မာအာဇီဝဆိုတဲ့အတိုင်းမှန်ကန်လုပ်ခဲ့ပါဒါကြောင့်သန္တရာခီးကိုဖြတ်တဲ့အခါမှာချမ်းသာတဲ့အကျိုးရဲ့လွန်မြောက်တဲ့အကျိုးရဲ့ရစေတဲ့ပုံကိုယ်တွေကြည့်လိုက်မယ်ဆိုရင်တမ္မာအာဇီဝနဲ့ရှင်းတဲ့ပုံကိုယ်တွေများတယ်မိစ္ဆာအာဇီဝမောဂဝကနဲ့ချမ်းသာတဲ့ပုံကိုယ်တွေကြိုက်သလားဖျားတယ်ဖျားကြံခဲ့ရုံမရှိမှာနော်အဲဆိုရင်ဦးဇင်းတို့အချက်3ချက်ရောက်သွားပြီနော်3ချက်ဆိုပေမဲ့အလုံးစုစုပေါင်း6ချက်1ပညာဘာတခုတည်းနှစ်အပမညာသူကနှစ်ခု3ဝိပတိသူက3ခုစုစုပေါင်း6ခုရှိတယ်ဒါကတန္တရာလို့ချင်းအကြောင်းဒါဘွားရရင်ပြေဆုံးခြင်းအကြောင်းဒါကြတော့ဘွားရရင်နှောက်ယှက်ကင်းခြင်းအကြောင်းပြီးပြီဘလောက်ပဲပြေဆုံးနှောက်ယှက်ရှိရင်အဆင်မပြေဘူးနော်အဲကြောင့်ဦးဇင်းတို့ပြေးလည်းပြေဆုံးရမယ်နှောက်ယှက်လည်းကင်းရမယ်ပြီးတော့တန္တရာကလည်းလွတ်ရမယ်အားလုံးစုစုပေါင်း6ချက်ဟုတ်ပြီနော်အဲ့ဒီ6ချက်မပြည့်ရင်တော့ပြင်ထားပါတန္တရာလို့ကိုမလွယ်ပါဘူးတန္တရာလို့ချင်းအကြောင်းဖြစ်တဲ့ပညာပါပေမဲ့လို့ကရုဏာမုဒိတာမရှိရင်ဘဝမှာခက်ခက်မှုတွေကြောင်းမယ်ဝိရတိမပြည့်စုံခဲ့ရင်ဘဝမှာအန္တရာယ်တွေပြီးတော့အပြစ်တွေနဲ့ကြုံရအောင်မယ်နော်ဒါဦးဇင်းတို့ကုသိုလ်ကံလုပ်တဲ့အခါမှာပါမယ်ရပါတော့ဒါဆိုရင်တို့မာကုသိုလ်၈ပါးကိုဦးဇင်းပြောခဲ့ဖူးပါတယ်မမေ့ပါနဲ့နော်မမေ့ပါနဲ့ဆိုပြန်ရေးပြတာပေါ့မာကုသိုလ်၈ပါးရှိတယ်ဒီစိတ်ပါဉာဏ်ရှင်ပြီးတော့သူများမခိုင်ပြီးတော့နေစိတ်ပါဉာဏ်ရှင်သူများခိုင်ပြီးတော့စိတ်ပါဉာဏ်မရှင်သူများမခိုင်ပြီးတော့လေးစိတ်ပါဉာဏ်မရှင်သူများခိုင်ပြီးတော့ငါစိတ်မပါဉာဏ်ရှင်သူများမခိုင်6စိတ်မပါဉာဏ်ရှင်သူများခိုင်ပြီးတော့9စိတ်မပါဉာဏ်မရှင်သူများမခိုင်10စိတ်မပါဉာဏ်မရှင်သူများခိုင်4နဲ့8ကတွဲပြီးတော့1နဲ့5နဲ့ကတွဲဟုတ်ပြီနော်2 3 6 9တွဲစိတ်ပါဉာဏ်ရှင်သူများမခိုင်စိတ်ပါတယ်ဉာဏ်ရှင်နဲ့သူများမခိုင်ဘူးကိုယ်တိုင်လုပ်တယ်ငါ့ကိုကြည့်မယ်စိတ်မပါဘူးရိုးရတိုင်းလုပ်တယ်ဒါပေမဲ့သိပြီးမှလုပ်တယ်ကိုယ်တိုင်လုပ်တယ်ဒါရည်သွေးပြုတယ်ဟုတ်ပြီနော်အနက်မှတ်ထားမယ်1နဲ့5ပြီးတော့4နဲ့8ကြည့်မယ်စိတ်ပါတယ်ဒါပေမဲ့ဉာဏ်မရှင်ဘူးသူများခိုင်မှလုပ်တယ်ဒီမှာရိုးရတိုင်းလုပ်တယ်ဉာဏ်မရှင်ဘူးသူများခိုင်မှလုပ်တယ်အဲ့နဲ့ကိုပြီးတော့၄ခုကျန်တယ်
2 3 6ခွန်ဦးဇင်းကဏ္ဍပဲပြောတော့မှာနော်ပြတ်ပြီဘာကြောင့်ပြောတာလဲဆိုတော့ပုံကိုယ်တွေကိုမြင်အောင်ပြမလို့ဇံရတဲ့ပုံကိုရှိတယ်ဇံမရတဲ့ပုံကိုရှိတယ်ညီမြတဲ့ပုံကိုရှိတယ်နေကြတဲ့ပုံကိုရှိတယ်အဲ့လိုသင်ခဲ့တဲ့ချက်မှာပေါ့နော်စိတ်ကိုပြန်ကြည့်ရမယ်ဒီနော်ပြီးတော့နေ3ပြီးတော့6ခွန်ပြီးတော့4 8ဒါကဒီဟဲ့ဇံမဲ့ဖို့ရနိုင်အခုရနိုင်ပြောတာဆိုကျင့်မကျင့်တော့မရအောင်ဟုတ်ပြီနော်2 3 6ခွန်2 8ဇံမဲ့ဖို့မရနိုင်ဒီဘဝမှာတက်တော့ကျင့်ဘာသာရေးစိတ်ဝင်စားအသက်သိခံပြီးကျင့်ဇံမရဘူးမဲ့ဖို့မရအောင်ဘာဖြစ်လို့လဲဆိုတော့သူရဲ့စိတ်ကစိတ်ပါဉာဏ်ရှင်းတတ်မှန်ပြီမဲ့သူများခိုင်းမှလောက်ခဲ့တာဟုတ်ပြီနော်တောင်းကစိတ်ပါတယ်ဉာဏ်မရှင်းပြီမဲ့ကိုယ်တိုင်လောက်တာတယောက်ကဉာဏ်ရှိတယ်ကံမကောင်းဘူးတယောက်ကျတော့ကံကောင်းတယ်ဉာဏ်မရှိဘူးအဲ့ဒီပုဂ္ဂိုလ်ကတွေးခေါ်တယ်နောက်ဆုံး4နဲ့8ကံလည်းမကောင်းဘူးဉာဏ်လည်းမကောင်းဘူးဒါပေမဲ့အလုပ်တော့ကောင်းတယ်ဒါနလုပ်တယ်ကောင်းလည်းမပါဘူးလုပ်တာလည်းမသိကြဘူးအဲ့ပုဂ္ဂိုလ်ကြတော့သူကတိအာဟေဆုံးအနာမကြအဲကြတော့ disable မတန်မဆွမ်းလို့ပြောတယ်ခန့်ကြည့်ကုသိုလ်လုပ်တယ်ကုသိုလ်ရဲ့အကျိုးကအောစရာပဲလူဖြစ်စေတယ်နော်လူသူကတိအားဆိုလူပဲလူတော့လူပဲဒါပေမဲ့ပြည့်စုံတယ်လို့မဟုတ်ဘူးကုသိုလ်တော့ကုသိုလ်ပဲမပြည့်စုံတဲ့ကုသိုလ်အဲကြောင့်ကုသိုလ်ရမ်းမလုပ်ပါနဲ့နော်ကုသိုလ်တိကျလုပ်ပါဒါဆိုရင်ဦးဇင်းကြည့်အောင်မာကုသိုလ်10ပါးထဲကခြိုက်တဲ့တစ်ပါးလို့လူ confirm လူဖြစ်ကိုဖြစ်မယ်အဲမှာကုသိုလ်စေတော့ရှိနေပြီတဲ့နော်အကုသိုလ်စေဝင်လို့တော့မရဘူးလူဖြစ်ကိုဖြစ်မယ်လူကဘာကြောင့်ဖြစ်တာလဲဆိုရင်ဒါနသီလနဲ့လို့ဒါနနဲ့သီလနဲ့ရင်လူဖြစ်တယ်တဲ့ဒီစိတ်ပဲနော်ဒီစိတ်ပဲကြည်လဲလူပဲတွေးလဲလူပဲသူကတိအားလဲလူပဲကြိုက်တဲ့တဘာကိုယူလူတော့လူပဲဦးဇင်းတော်ကလူဖြစ်ချင်းယုံတက်တက်မဟုတ်ဘူးနိဗ္ဗာန်ရောက်ချင်းပဲဆိုတော့အဆင့်မြင့်ထားရတယ်လူဖြစ်ချင်းယုံတက်တက်ဆိုတော့ကိစ္စမရှိဘူးဒါနနဲ့သီလနဲ့တယ်ဒါနနဲ့ပုံဦးဇင်းကြည့်ရအောင်မွေးတဲ့ချိန်ကနေတော့သေတဲ့ချိန်ထိကြည့်လိုက်လုံနိုင်တဲ့အချိန်တိုင်းမှာအလုပ်ကိုလုပ်နေရတယ်အင်းနဲ့စားရဲဆိုတာဘဝမှာမရှိဘူးဘလောက်ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်ကပ္ပမှာအချမ်းသာဆုံးပုဂ္ဂိုလ်အမေဇုံထုံးဟောင်းတာကြိုင်သလောက်ချမ်းသာမလုပ်ပဲနဲ့တော့မချမ်းသာဘူးလုပ်နေရတယ်တနည်းပြောရင်မစင်ရအောင်ကြိုးစားနေရတာအဲ့လိုမစင်ရအောင်ကြိုးစားတာကိုကလူတွေကချမ်းသာတယ်ပြောတာအဲ့လိုမျိုးကြိုးစားအားထုတ်နေရတာကိုကြည့်ရင်နဲနေလို့ဖြစ်နေရတာဒါကြောင့်ဒါနနေတဲ့ပုဂ္ဂိုလ်တွေကလူဖြစ်တယ်ဒါနဲ့မဟုတ်ဘူးသီလနေတယ်ဘလောက်ကျမ်းပါတယ်ပြောလူတွေမှာလေယောဂတစ်ခုမဟုတ်တစ်ခုကြုံတယ်ဘလောက်ထိဆိုရင်ရှုပ်ပြောမှာပေါ့နော်ရှင်ဘာကူလာတို့လို့ယောဂလုံးဝမကြုံပါဘူးလို့ပြောတာတော့မအိုတဲ့ယောဂကြုံရတယ်အောစရာပဲနတ်တွေကြတော့အဲ့လိုမဟုတ်ဘူးဒါကြောင့်မို့နဲရင်လူဆိုတော့များရင်နတ်ပေါ့ဒါနများသီလများနတ်ဒါနများပုံကအောစရာပဲဗျာလူပြေကဒါနလုပ်တယ်သေသွားတယ်နတ်ပြေမှာပွားနေပေါ်တယ်ပေါ်တဲ့ချိန်မွေးတဲ့ချိန်နဲ့သေတဲ့ချိန်ဒီဗပစ္စည်းမှာရှာစရာမလိုဘယ်လောက်ထိလဲဆိုရင်အင်းကြီးဝတ်စုံတာမှာတစ်ခါမှလဲစရာမလိုဘူးချွေးမထွက်ဘူးတော်ထူးဆန်းတဲ့နတ်တွေပဲကုသကံကောင်းတော့တာလေအခုပေါ်စာတနေ့ကိုဘယ်နဲ့ဆုံးလဲပါတယ်လဲမေးကြည့်လဲရမှာပေါ်ချွေးထွက်တာဘူးအထကိုကမဟုတ်တာ
တို့ကြတော့လေဒါနကံကောင်းတဲ့အတွက်ဘိမန်လည်းရှားစရာမလိုစားစရာလည်းရှားစရာမလိုဝတ်စရာလည်းရှားစရာမလိုဆိုလိုတာစားဝတ်နေဘာမှမပူစံတော့ဒီလားကြည်လိုက်အဲ့ဒီမှာဆရာမရှိဘူး nurse မရှိဘူးဆေးအောင်မရှိဘူးလူပြည်မှာလေပုံနေတာတို့တွေ့ကြည့်ရဲ့အရင်ကဆိုရင်နိုင်ငံပိုင်ဆေးရုံတွေရှိတယ်အခုကျတော့ပြည်သူပိုင်ဆေးရုံတွေပေါ်လာတယ်ဆေးရုံများရင်လူနာကလုံလောက်အောင်မှာပေါ့ဆေးရုံများလေလူနာပေါ်လေဖြစ်နေတာအဲ့ဒါဘာကြောင့်လဲဒီလားနဲ့လို့ကြက်တလောက်ထွင်းကြက်တလောက်လုံးမလောက်ဘူးအောက်ဆီဂျင်ကိုကြက်တလောက်လုပ်ပေတွင်းနေအောင်မှာပဲနဲလို့နဲရင်ဘာလို့မှာဖြစ်နေရတာခင်ဗျဒါကြောင့်မို့ဘလောက်ပဲစိတ်ကောင်းမွေးတယ်ပြောအလုပ်ကိုကောင်းမလုပ်ခက်ဘူးဆိုရင်လောက်ကလာပြီဒါနာပြီးတော့တီလာဒီဒါနာတီလာကိုတီးတန့်တင်ရမှာကံကိုမတင်ကံကိုတင်ပြီးပေါ့နော်ကံကိုတင်ပြီးလည်းတော့မထားတင်ပြီးရမယ်ဘယ်လိုလုပ်မလဲဒါနာကိုဘယ်လိုလုပ်မလဲတီလာကိုဘယ်လိုဆောက်တည်မလဲဒါပြန်တင်မှရမှာစိတ်ကတော့ဒီစိတ်ပဲနော်ဒါပေမဲ့စိတ်ကိုမြင့်တင်လေးကံကကောင်းလေးတေသမုံငါအဲ့ဒီစိတ်မဟုတ်ပဲနဲ့ဒါနာကိုကောင်းအောင်လုပ်လို့မရဘူးတီလာကိုကောင်းအောင်ဆောက်တည်လို့မရဘူးနော်အဲဒါကြောင့်မို့လူပြည်မှာဖြစ်တာဒီဒါနနဲလို့ပါသီလနဲလို့ပါဝုံနဲပါနဲ့ဒါနနဲတော့ဆင်းရဲတာပေါ့တချို့ပြောမယ်ဒီတော့မဆင်းရဲပါဘူးဗျာစားတော့ပါတယ်မရှားပဲနေကြည့်ပါမရှားပဲနေကြည့်ပါနော်ပြန်လည်းမသိနဲ့အလုပ်လည်းမလုပ်နဲ့ဟိုင်ဆောင်နေကြည့်စားရရင်ကံကောင်းတောင်းစားတော့မှတောင်းစားပါတယ်လူပြည်မှာနော်မတောင်းမဲနဲ့စားတယ်တောင်းစားမရှိပါဘူးဒီတိုင်းပဲတောင်းစားမဟုတ်တဲ့ပုံကလှုပ်စားရပါတယ်တူပါပဲရှာစားရတာရင်တူပဲအဲ့ဒါကြတော့ပရိယေတနာလို့ခေါ်တယ်ရှာဖွေတဲ့ဒုက္ခဒါမဲ့တောင်းစားမှကြတော့အားတဲ့ခါထိမ့်သိမ်းရတဲ့ပြဿနာသူမှမရှိဘူးဘာဖြစ်လို့တောင်းစားပိုင်တဲ့ပစ္စည်းဘယ်သူမှမခိုးဘူးတောင်းစားတောင်းနေတဲ့ခွက်ကိုခိုးတဲ့ခိုးဆိုရှိမှမရှိတာဒါပေမဲ့ချမ်းသာတဲ့ပုဂ္ဂိုလ်မှာအာရကဒုက္ခထိမ့်တဲ့ပြဿနာရှိတယ်ကာကိုသူများချစ်သွားမှဆိုလို့ဒီတိုင်းဘယ်သူမှကြုံမှဆိုလို့အခု CCTV ပေါ်လာတယ်ဘာကြောက်လဲကိုပိုင်တဲ့ပစ္စည်းနဲ့ကိုကြောက်နေရတာအဲ့ဒါပဲအားနေလို့တကယ်ကကိုပိုင်တဲ့ပစ္စည်းနဲ့ပတ်သက်ကိုကြောက်စရာမလိုဘူးပြောပြီးမှမပူးနဲ့ကံကိုတိတိကျလုပ်ပါဟုတ်ပြီနော်နှစ်တွေကြတော့ကွာသွားတယ်နောက်ထပ်လာအောင်မယ်ဟုတ်ပြီနော်အခုလူနဲ့မျိုးဟုတ်ပြီနော်ဒါကလူစစ်ပေါ့မလေးဗျာလူစစ်ဒါလည်းနတ်စစ်ပြောတာတခြားမဟုတ်ဘူးနောက်ထပ်ရှိတယ်လို့ကုသိုလ်များပြီးကုသိုလ်ကများတယ်ဒါပေမဲ့အကုသိုလ်နည်းပါမယ်အကုသိုလ်နည်းပါကနတ်အတူလားအခုမှပေါ့အတူလည်းကဲဆိုတာလေအဲ့အတူလည်းကဲကနတ်အတူလည်းပြောတာမဟုတ်ဘူးကုသိုလ်များတယ်အကုသိုလ်နည်းတယ်အဲ့ဒါကြည့်တော့အဖြစ်ဒီမှာကြည့်လူစစ်ကကုသိုလ်စစ်အဲ့မှာကုသိုလ်အားနဲ့လို့နတ်စစ်ကကုသိုလ်စစ်ကုသိုလ်အားကြည့်တော့ဒါပြီကုသိုလ်အကုသိုလ်ပြောကြတယ်အဲ့ဒါပြောတာဝိရတိကိုရှောင်လိုက်တာနဲ့တပြိုင်နက်လေအကုသိုလ်ကကျင်သွားတာကုသိုလ်ကြီးပဲကျန်တာဒါပေမဲ့ကုသိုလ်ထပ်ပြည့်ဖို့အတွက်ပြည့်ရတာကကရုဏာနဲ့မုဒိတာပြည့်ရတာကြည့်လေအကုသိုလ်နည်းငယ်ပါလေနည်းငယ်ဦးဆိုအာနာပါနာပြောလို့ဆိုရင်နှစ်ဖက်ပလာပဲဆိုပါတော့ကုသိုလ်ကိုလေးကြီးကျယ်လောက်တာမန်တိုက်ထိုးပြီးတော့တန်ခါအများပိတ်ပြီးတော့ကြီးကျယ်လောက်တယ်အကုသိုလ်နည်းငယ်ပါမယ်ဘာလို့မလဲနှစ်ဖက်ပလာပါအကျိုးမရှိတဲ့စကားကိုကုသိုလ်လုပ်တဲ့အချိန်မှာပြောမိတာဖြစ်တာနတ်တော့နတ်ပဲဒါမှမပြည့်စုံဘူးအတူတာသူကြတော့စတူမာတွေမှာသူစတူမာတွေနတ်မျိုးနတ်တူတာမပြည့်စုံဘူးတဲ့အဲ့ဒါကြောင့်တခေါပန်းဆိုတာတခေါပန်းပွဲတဲ့ချိန်တိုင်းမှာအဲ့ဒီနတ်အတူတာတွေကတရားမင်းကိုတော့တိုက်တာအဲ့လိုဆိုတရားနေတဲ့တာဝန်တာပြည့်စုံတယ်လေသူတို့နေတဲ့စတူမာတွေကမပြည့်စုံဘူးအဲ့တော့နတ်တူတာလေကြောင်းပြန်ကြည့်မယ်အကုသိုလ်များပြီအကုသိုလ်များပြီးတော့ကုသိုလ်နေအဲကြတော့ပိဋ္ဌအတူရာနော်ပိဋ္ဌအတူရာ
That's a paid one. A believer, may Trace, Paida, Adura. Paida, Pidaga, Agudu did then. Obina, Paida Dura Pidaga, Agudu Miami, Kudunelo. Pinhaja, Kuluda Kudu, Anani, Pinha. Luria Hante Lojada. Agudu Jambia, Kudu Jambia, Agudu, Mialo, oh, Moda, shout over with Oli. Kudu, Pissi Naptonilla load. Giravo, Kudu Shinilo Kangona, Pida System of people. Hello, Pogo Jimeno. As when Lu Pida, Napida, Pida, Natdura Pida, Pida, Pida Dura Pida. Who's the Jimmy? Lu Nanti. Kama Kudu, Makudu, Shipateka, Tapaja. Hobby Nadura Vidale, Makudu Shipateka, Tapaja. Pida Durajado, Akudu Regala. As a Pogo Lucia, Pogo. Don't say the Poma Bono, a cool Ludi Pioni de Poma Bono. Pogo Blaushi the less like Gida Kama. A good Ludi Dutara Bono. Town Jonah Bison about Dutarari. Louis Thank on a town that Tulu Saint Galoya Nia. Commanding a Makudi Canamian de Louis. Roma Mingu, I feel a dealer. You know, Home Yidwiguli. Nangana Mamtera. I'm not bound to that. Dine Dima was or Dima Center, who must send them center. I say it, Pongwa. Take a gun, you know, Nanganapi, Lucy never got. Eddie Lu Nanga said, Tema, ma. No, they are Pony Elupiama. I go Pony Mala. Oh, goes, you know, Lugomne. Look at the Lupan on the Bioma. She may have point in there, but point my money, you bother. Point my money, Tatana, Madame Jean Wolo, Yatada. Wasn't no Nanganda Lumaboni, she didn't have all. To show you Lumaboni, Lutodama, Badano, point my money to Chile, Lutodabel. I have an enemy boo. I have found on a town so as a guy, Hula Mula Diva. Or be talent, is I'm you. I wasn't a do, woman. Do the Pogo Bono, Pogo sending out shit. Pogo sending out was a Benisame. A bear label my shit. A bear label. To your dog. To get the I took the Macounda. I love another Amwa, who the monsieur. Took the I. To do Jalison, Abudo say Sanaba. Obina, and it's Sanaba wasn't to Kudi Tome. No Baga Peda Pida Pida Todaga Maye Moaga Iresen. Obina a label. Come a bogo we call them, look at the eye. I will eye for us name. Kudum Shibu as an Abudo did that. As a bogo diavena. Pay the baby to the Gabion, head of your trace and your through ye. Poa Pridandia, look at the eye Pridandia. Canaro Abudo say Sanaba, Loba, Loda Mohabe. Obina, Damina, as a bogo diao, Shababi. Bien, look at the eye. Look at the eye. Look at the eye. Count it, Lubono Hote. Ahe Tigaro Amoha Pinya Mabara. Obina, that's when count the Himabalo. Look at the Ahe. Pebble machine, Lubong, Stumari. Lubong Stu Maha Red. I didn't know my she did. So, Namaja,
Matan masan poko nya. Pinနောက်တစ်ခုကြံသေးတယ်အတင်ညာသက်အတင်ညာသက်ဒါပုံနဲ့ပြောတာဟုတ်ပြီနော်လူပုံစုမာရင်ပုံပြီးတော့အတင်ညာသက်ပုံအတင်ညာသက်ကြတော့သူကရုပ်တိတန်ရှိလို့သူကတိအားလို့ခေါ်ပါတယ်ဟုတ်ပြီနော်နောက်တစ်ခုလာမယ်လူဟဲ့ဒီသူကတိအားဟိကတော့စိတ်ကိုကြည့်မယ်ဆိုရင်တော့4နဲ့8ပေါ့နော်စိတ်ကိုယူဖို့မေ့သွားတယ်ပြီးတော့ဒွိဟဲ့အာလောဘအာဒေါသနှစ်ပါတယ်အာလောဘပေးခြင်းနဲ့အာဒေါသမေတ္တာရှိတယ်ဒါပေမဲ့အမောဟအတိမပါဟုတ်ပြီနော်ခဏပြောမယ်ဆိုတော့နေတော့ပြီး6ဟုတ်ခဏတော့ဟုတ်ပြီနော်အဲ့ဒါဘယ်ပုံမှာလဲဆိုရင်လူနဲ့လူနဲ့လူချမ်းသာပဲနှချမ်းသာပဲဒါပေမဲ့ဇံမရနိုင်ဘူးမက်ဖို့မရနိုင်ဘူးပြီးတော့နောက်ထပ်တိဟေပုဂ္ဂိုလ်ပေါ့နော်တိဟေပုဂ္ဂိုလ်ဒီဟေအာလောဘမရှိဘူးပိတ်တာကန့်တယ်အာဒေါသမရှိဘူးမေတ္တာထားတတ်တယ်ဒေါသရှိတဲ့တောင်မှမေတ္တာနဲ့ချက်ချင်းစားထိုးနိုင်တယ်ပြီးတော့အာမောဟမှန်ကန်တဲ့အသိရှိတယ်အကြောင်း၃ချက်ဟုတ်ပြီနော်အဲ့ပုံကိုရတခြားပုံမှာမရှိဘူးလူနဲ့ဒီမှာအစကမြင်လာပြီဒီမှာဖြစ်ချင်တဲ့ပုံကိုဒီပဲရန်တိုင်းမလုပ်နဲ့ဒီအချက်တစ်ချက်တိုးလာတယ်အမောဟတိုးလာတယ်ပြမပါတိုးလာတယ်ဒါဘဝထဲမှာပြောတာနောက်ထပ်ရှိသေးတယ်နိဗ္ဗာန်တရားနိုင်တယ်အဲဒါကြောင့်ရန်တိုင်းမလုပ်နဲ့ပုဂ္ဂိုလ်12ယောက်ရှိတယ်ဟုတ်ပြီနော်ပုဂ္ဂိုလ်ပြလိုက်မယ်နော်ဟုတ်ဒုက္ခတိအာဟေသူကတော့အကုသိုလ်12ပါးနဲ့ဒုက္ခတိအာဟေသူကတော့ကုသိုလ်တွေက4နဲ့8ပြီးတော့3ဒွိဟဲ့သူကတော့ကုသိုလ်တွေကနဲ့တော့နဲ့တော့ပြီးတော့6ခွန်ပြီးတော့4ဒီဟဲ့သူကတော့1 5ဟုတ်ပြီနော်ဒီတိဖြစ်မှအရိယာရှေ့ရဖြစ်နိုင်တယ်ဒီဟိတ်ပုဂ္ဂိုလ်မှာအရိယာဖြစ်နိုင်တယ်ဒါကြောင့်မို့သာမန်ပုရုဇဉ်က4ယောက်အဲ့ဒီ4ယောက်ထက်ကိုအရိယာပုဂ္ဂိုလ်10ယောက်ထက်ရင်ပုဂ္ဂိုလ်12ယောက်ရှိတယ်ကဘာမှာတက်တဲ့နေရာကြည့်လိုက်အပယ်ပုံသားရှိမယ်မပြေးမဆုံတဲ့ပုဂ္ဂိုလ်ရှိမယ်မတန်မစွမ်းနေရှိမယ်ပြီးတော့ချမ်းသာပြီးပျော်ပါမဲ့တဲ့ပုဂ္ဂိုလ်ရှိမယ်ချမ်းသာပြီးမဲ့ကောင်းတာလုပ်ပြီးတော့လွတ်ချင်တဲ့ပုဂ္ဂိုလ်တွေရှိမယ်ပုဂ္ဂိုလ်ကပုရုဇဉ်မှာ4ယောက်အဲ့ဒီ4ယောက်ထဲမှာတီဟေတကယ်လွတ်ချင်တဲ့ဆန္ဒနဲ့ကြိုးစားတဲ့ပုဂ္ဂိုလ်မှန်တာဘာရမလဲဆိုတော့နိဗ္ဗာန်ရတယ်ဟုတ်ပြီနော်အဲ့တော့ပုဂ္ဂိုလ်ဖြစ်နေတဲ့စိတ်ကိုဦးဇင်းတို့မှတ်ကြည့်လို့ရပါပြီအခုပြောမှာကပေါင်းအောင်မယ်ပြောမှာပေါ့ပေါင်းပါစိတ်အလုံး54ပါပြီးသွားပြီရှင်မြတ်54ပါမရှိသေးဘူးလေမျိုးမှာစိတ်54ပါပြီးသွားပြီ
ကာမစိတ်54ပါဒီအကုသိုလ်စိတ်12ပါဘဝမှုစိတ်10ပါဒေါသမှုစိတ်2ပါမောဟမှုစိတ်2ပါနဲ့အာဟေစိတ်18ပါသူကတော့အကုသိုလ်ပဲ9ပါအကုသိုလ်ပဲ10ပါအာဟိကရိယာ3ပါတော့ကာမသောဗနာစိတ်24ပါသူကတော့ကုသိုလ်10ပါဝိဘယ်10ပါကရိယာ10ပါစုစုပေါင်း54ပါအကြောင်းစိတ်ကိုကြည့်မယ်ဆိုရင်အကုသိုလ်စိတ်12ဒီထဲမှာမာကုသိုလ်10မကောင်းတဲ့အကြောင်းက12ပါးရှိတယ်ကောင်းတဲ့အကြောင်းက10ပါးရှိတယ်မကောင်းတဲ့အကြောင်း12ပါးကအပေကျစေတယ်ကောင်းတဲ့အကြောင်း10ပါးကတော့လူနဲ့ဖြစ်စေတယ်ဒါပေမဲ့ဉာဏ်ဖြစ်စရာမဟုတ်ဘူးဒါနနဲ့သီလနဲ့ရင်တော့ဖြစ်မယ်ဒါနများသီလများရင်တော့ဖြစ်မှာဖြစ်မယ်ဟုတ်ပြမှာနဲ့ဖြစ်မှာပေါ့အဲ့ဒီမှာတီဟေပုဂ္ဂိုလ်အနေနဲ့ကြိုးစားအထောက်လို့ဇံမဲ့ဖို့တိရစေနိုင်တယ်အဲ့ဆိုတို့ပုဂ္ဂိုလ်12ယောက်လည်းပြောပြီးသွားပြီတို့ဘာသင်ဖို့ကြံလဲဆိုတော့မနေ့ကဦးဇင်းတို့ကန်ဆာအာကုသိုလ်စိတ်12ပါဒီ24ပါးထဲမှာမာကုသိုလ်10ပါတူတူပဲနော်စိတ်ပါဉာဏ်ရှင်သူများမခိုင်သူများခိုင်စိတ်ပါဉာဏ်မရှင်သူများမခိုင်ခိုင်တူတူပဲအကြောင်းရှိအကျိုးရှိအကြောင်းတို့လို့ရှိတူတူပဲသင်ထားတာ10ပါးလဲဆိုပေမဲ့တူတူမို့လို့24ပါးဖြစ်သွားတယ်အဲ့မနေ့ဖန်ကြအောင်ကျွန်တော်ကံဝင်သိမယ်စေတနာဟံဘေကဝေကမ္မံဝရမိဘုရားသည်စေတနာကိုကံလို့ခေါ်ပါတယ်အကုသိုလ်စေတနာကုသိုလ်စေတနာအကုသိုလ်စေတနာကုသိုလ်စေတနာအကုသိုလ်စေကုသိုလ်စေနဲ့လောက်တဲ့အရာကိုကံလို့ခေါ်တယ်အဲ့ဒီကံကိုပြန်ကြည့်ရမယ်ဦးဇင်းတို့ကြုံတွေ့နေရတဲ့အရာတွေနဲ့ပတ်သက်ပြီးတန်တရားဆိုတာဝင်လာတတ်တယ်ဒါကြောင့်မို့ကံအကြောင်းကိုနားမလည်သေးရင်တန်တရားတော့ရှင်းနေမှာပဲအဲ့ကံအကြောင်းကိုနားလည်ပြီးမှပုံညကရိယာဦးဇင်းတို့ကောင်းတာလုပ်ပြမယ်ကောင်းတာတန်းလို့အဆင်မပြေသေးဘူးကံကိုနားလည်မှဘယ်လိုလုပ်ရမလဲဆိုသိသွားမယ်နော်အဲ့ကြောင့်ခပ်ပေါ်တော့မလေးပါနဲ့အခုချိန်ဟာအတော်လေးကိုခြေနေဆွနေပါတယ်ဦးဇင်းတို့လည်းပဲတော်တော်တတိထားနေရတယ်ကုသိုလ်တော့လုံးဝမမေ့ပါနဲ့ကုသိုလ်လုံးဝမမေ့ပါနဲ့သီလလုံအောင်ကြိုးစားပါသီလလုံတာလဲမာကုသိုလ်10ပါးထဲကစိတ်ပါဉာဏ်ရှင်သူများမခိုင်းဆိုတဲ့စိတ်မျိုးကိုဝေးပါနှစ်မေတ္တာလုံးဝအပြည့်ပါစေမေတ္တာအမြဲတမ်းပွားပေးပါသုံးအောက်ဆီဂျင်နဲ့ပတ်သက်အာနာပါနာဝင်ထွက်ကိုရှုမှတ်နိုင်အောင်ကြိုးစားပါအဲ့ဒီသုံးခုကိုလုပ်ပြီးနေကြည့်ရှင်မြတ်ဒီတိုင်းမနေရတော့မှလည်းအဲ့လိုတော့မဟုတ်ဘူးလေအားတဲ့ချိန်မှာပြောတာသီလကိုတော့အချိန်တိုင်းလုံရမယ်မေတ္တာကိုတော့အားတဲ့ချိန်ပွားနိုင်ရမယ်ဒီတိုင်းပဲအာနာပါနာဝင်တဲ့ထွက်သက်ကိုလည်းပဲအားတဲ့ချိန်မှာပွားနိုင်ရမယ်ကြံတဲ့ချိန်ကလူမျိုးရေးကိုလူမျိုးတဲ့လုပ်ပါစီဝါရေးကိုစီဝါတဲ့လုပ်ပါနော်နေရာတိုင်းမှာဘာသာရေးတွေးလို့မရဘူးလူမျိုးရေးကင်းလို့လည်းမရဘူးစီဝါရေးကင်းလို့လည်းမရတချို့ရဲ့အတွေ့အထဲမှာပေါ့နော်အခုလိုမျိုးသင်ကြားနေတာကိုကဘာသာရေးသိဆန်လို့တဲ့အတွက်သူများဒုက္ခရောက်တဲ့ချိန်မှာဒီလိုမျိုးလုပ်တာမကောင်းဘူးလို့ထင်ကောင်းထင်နေလိမ့်မယ်မဟုတ်ပါဘူးဦးဇင်းတို့ကုသိုလ်ကောင်းမှုကိုလုပ်တာဒီစိတ်ကိုတည်ငြိမ်စေပါတယ်တည်ငြိမ်တဲ့စိတ်နဲ့နောက်ထပ်ကုသိုလ်လုပ်ရင်ကုသိုလ်ကြိုးအားကောင်းတဲ့အတွက်အကုသိုလ်တွေအားနည်းသွားလိမ့်မယ်တကယ်လို့သာချင်းနေမကောင်းလို့ဦးဇင်းတို့စာမသိမနဲ့နေရမယ်ဆိုရင်သတ္တနာရပါဖြစ်သွားမယ်သူတို့ကောင်းတဲ့ချိန်မှာဦးဇင်းတို့ပြောင်းပြလို့မရပါဘူးအဲကြောင့်လူတွေရဲ့စိတ်ကိုတည်ငြိမ်အောင်ကြိုးစားဖို့အများကြီးလိုအပ်တယ်ဦးဇင်းတို့လုပ်ကိုလုပ်ပြရမယ်ပြောင်းလည်းပြောပြနေတာပေါ့နော်ဘာမှစိတ်ထဲမှာသောကအဖြစ်မခံပါနဲ့ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းကြုံတွေ့ရမယ်အတွေ့အကြုံတစ်ခုပါဦးဇင်းလည်းပဲတနေ့တစ်ချိန်မှာသိဆုံးသွားမယ်လူသားတယောက်ပဲဒါမဲ့ခန္ဓာတာသိဆုံးသွားပါစေကုသိုလ်သိဆုံးတာမျိုးမဖြစ်စေနဲ့ကုသိုလ်သိဆုံးသွားရင်အပက်ကလွယ်ဘယ်ကိုမှရောက်မှာမဟုတ်ဘူးရှင်ပြဦးဇင်းတို့လည်းအပက်မချခြင်းဘူး
မချခြင်းဘူးဆိုတဲ့စကားနဲ့အပယ်မကြတာမဟုတ်မကြအောင်ကြိုးစားမှလားအပယ်မကြမှာဒီဘဝမှာကြုံတဲ့ဒုက္ခတစ်ခုကိုပဲဒုက္ခလို့မထင်ပါနဲ့ခန္ဓာရတိုင်းဒုက္ခဒါကြောင့်ဘုရားကပင်စုပါဒနဲ့ခန္ဓာဒုက္ခရုပ်ခန္ဓာတစ်ပါးနာမ်ခန္ဓာ၄ပါးပဲခန္ဓာပဲဖြစ်ဖြစ်ဒုက္ခကလွယ်ပြီးဘာမှဖြစ်မလာဘူးလူတွေရဲ့အတွေ့အထဲမှာရုပ်ခန္ဓာဒုက္ခရောက်တာကိုပဲဒုက္ခလို့ထင်တာနာမ်ခန္ဓာဒုက္ခရောက်တာရောက်တော့ဒုက္ခရောက်တယ်လို့မထင်ဘူးနာမ်လည်းဒုက္ခရုပ်လည်းဒုက္ခဒါကြောင့်ရုပ်နာရှိလို့ဒုက္ခကြုံတဲ့ကိစ္စမှာဘာကိုမှနောင်တရမေပါနဲ့ဘာမှတော့ကမဖြစ်ပါနဲ့จิตတီလာကိုလုံအောင်ကြိုးစားဖို့လိုအပ်ပါတယ်နှစ်မေတ္တာလုံးဝမပြည့်စေနဲ့သုံးအာရင်အားသလိုအာနာပါနလေးပွားများမယ်ဆိုရင်နေတဲ့ချိန်မှာလည်းပဲနေပြောပါတယ်သိတဲ့ချိန်မှာလည်းပဲသိပြောပါတယ်ဥစ္စာပြောမှသိအာနာပါတယ်လူတွေကကိုယ်တိုင်ကြမ်းပါတဲ့အချိန်မှာသိဆိုတဲ့စကားကိုလွယ်လွယ်ကူကူလက်ခံနိုင်တာမှန်ပေမဲ့ကိုယ်အမျိုးထဲကတယောက်ယောက်နေမကောင်းတာမျိုးကြုံလာတဲ့အခါမှာမေ့နေတတ်တယ်ကုသိုလ်မေ့တာအကုသိုလ်အဖွင့်ပေးတာ ਨੇ တူပါတယ်အဲကြောင့်မို့ဘလောက်ပဲမကောင်းတာကြုံနေပါစေကုသိုလ်မမေ့ပါနဲ့အကုသိုလ်အားနေသွားရင်အရာရာရပ်သွားပါလိမ့်မယ်ဘယ်မှမမြဲပါဘူးမြဲတယ်ဆိုရင်လောကမှာလေလူမိုက်တွေကြီးပဲနေရာရနေနေမယ်ဒီတိုင်းပဲလူကောင်းတွေကြီးပဲနေရာရနေမယ်လူကောင်းမကောင်းတဲ့လူပြောင်းလဲနေတာဒီမမြဲတဲ့သဘောတရားကိုပြနေပါတယ်ဒီတိုင်းပဲကုသိုလ်ဖြစ်လဲအကုသိုလ်ဖြစ်လဲဆိုတာလည်းပဲမမြဲတဲ့သဘောတရားပြနေပါတယ်အကုသိုလ်အကြောင်းကြောင့်မကောင်းတဲ့အကျိုးတရားကိုကြုံတိုင်းမှာကုသိုလ်မမေ့ဖို့ရည်ကြည်ပါတယ်ကုသိုလ်အထက်ထပ်လုပ်ပါမနေ့ဖန်ငါအတွက်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ဒီနေ့လဲငါအတွက်ရိုက်ရင်ဖြတ်သွားနိုင်တယ်တွေးမိရဆိုရင်ကုသိုလ်မမေ့ဖို့ရည်ကြည်ပါတယ်ဒါကြောင့်အပမဒေနသံပါဒိဋ္ဌမမေ့မရောမပေါ်မစားတဲ့တတိတရားနဲ့ပြေဆုံးအောင်ကြိုးစားနေမှဆိုရင်ဘာလို့မှကြောက်စရာမလိုပါဘူးเนาะဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလတွေမှာသီလကိုမြဲအောင်ကျင့်ကြံကြုတ်ကိုအားထုတ်ကြပါဒါနတွေမနှဲကြပါစေနဲ့မေတ္တာတွေပွားနိုင်ကြပါစေတရားကိုကျင့်ကြံကြုတ်ကိုအားထုတ်နိုင်ကြပါစေတရားများကိုကျင့်ကြံကြုတ်အားထုတ်တဲ့အခါမှာသစ္စာလေးပါးမြတ်တရားကိုပန်းချမ်းချင်းတင်သိမြင်ပြီးတော့တရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုသာဓုသာဓုသာဓုဒီနေ့ဒီနေ့များလို့ကိုကျမ်းမှာစိတ်ချမ်းသာကြပါစေ